အားလုံးမင်္ဂလာပါ Union News ကနေပြန်လည်ကြိုဆိုပါရစေ။ဒီနေ့ကတော့မေလ1ရက်နေ့ဖြစ်ပါတယ်။ဒီနေ့မေလ1ရက်နေ့အတွက်တင်ဆက်ပေးသွားမှာကတော့ဒေါအောင်ဆန်းစုကြည်နဲ့မပြီးနိုင်သောနိုင်ငံရေးတပ်ပြောင်းကြီးများဆိုတဲ့သတင်း။ပြည်တွင်းလောင်စာစီဈေးကွက်ကျဆင်းမှုတွေနဲ့အတူတောင်သူတွေအတွက်ຫນွေစပါးမိုးစပါးလောင်စာစီလောင်ကနိုင်ရေးအတွက်စွမ်းရည်ဝန်ကြီးဌာနကပြင်ဆင်ထားတယ်ဆိုတဲ့သတင်း။မုံရရာကြီးကလေးဝလန်ပိုင်းကပြည်သူ့စစ်လွှာကိုလက်ရောက်တိုက်ခိုက်တဲ့အကြမ်းဖက်သမားတွေထိခိုက်ဒေဆုံးမှုများစွာနဲ့ဆုတ်ခွာထွက်ပြေးရတယ်ဆိုတဲ့သတင်းအပါအဝင်ထူးခြားတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။အစီအစဉ်လေးကနေပြန်လည်ကြိုဆိုပါရစေ။မနေ့ကဧပြီလ30ရက်နေ့မှာတော့နိုင်ငံတော်သမ္မတရဲ့လူငင်းချမ်းသာခွင့်နဲ့လွတ်မြောက်လာကြတဲ့သူအရေးအတွက်က1500ကျော်ရှိပြီးတော့နိုင်ငံတော်သမ္မတရဲ့လူငင်းချမ်းသာခွင့်နဲ့လွတ်မြောက်လာကြတဲ့သူ1500ထဲမှာဒေါအောင်ဆန်းစုကြည်မပါဝင်ခဲ့ပါဘူး။ဒါပေမဲ့ဒေါအောင်ဆန်းစုကြည်မပါဝင်ခဲ့ဘူးဆိုပေမဲ့ဒေါအောင်ဆန်းစုကြည်ကိုဒီတတ်မှတ်ထားတဲ့အကျဉ်းထောင်ကနေမှတတ်မှတ်ထားတဲ့နေအိမ်မှာပြောင်းရွှေ့ပြီးတော့ကြာခံရမယ်ဆိုတဲ့အကြောင်းအရာနဲ့ပတ်သက်တဲ့သတင်းကိုမနေ့ကဧပြီလ30ရက်နေ့ညနေပိုင်းမှာပဲနိုင်ငံတော်အစိုးရဘက်ကနေတရားဝင်ကြေညာထုတ်ပြန်ခဲ့ပါတယ်။ဒီတရားဝင်ကြေညာချက်မှာတော့ဒေါအောင်ဆန်းစုကြည်ရဲ့ရုပ်သေးဓာတ်ပုံနဲ့တမတော်ဘက်ကအကြီးအကဲတူမြန်မာနိုင်ငံရေးတပ်ဖွဲ့ဘက်ကအကြီးအကဲတဦးနဲ့အတူ၃ယောက်ရိုက်ထားတဲ့မှတ်တမ်းဓာတ်ပုံထွက်ပေါ်လာပါတယ်။ဒီလိုမှတ်တမ်းဓာတ်ပုံထွက်ပေါ်လာတဲ့အချိန်မှာပဲဒေါအောင်ဆန်းစုကြည်ရဲ့တာကင်အဲရစ်ကိုထိန်လွင်းတဲ့အကြမ်းဖက်သမားတပ်တိုက်ပြည်ပြည်အုပ်စုတပ်တိုက်ကမပြီးဆုံးနိုင်သေးတဲ့တပ်ပြဟောင်းကြီးတွေနဲ့ဒေါအောင်ဆန်းစုကြည်ကိုကြွက်သေးတစ်ခုအရင်ပြုတ်ပြီးတော့မြောက်ပြဆန်တောင်းလို့ရမယ်အခြေအနေအထိနောက်ဆုံးအချိန်ထိဒေါအောင်ဆန်းစုကြည်ကိုကြွက်သေးတစ်ခုအရင်ပြုတ်ပြီးတော့သူတို့ရဲ့အကျိုးစီးပွားတွေအတွက်လှုပ်ဆောင်မှုကိုပြင်ဆင်လာတာရှိပါတယ်။ပြီးခဲ့တဲ့2021ခုနှစ်ကနေစပြီးတော့အခု2026ခုနှစ်နှစ်စန်းတရက်နေ့ထိဒေါအောင်ဆန်းစုကြည်ကိုလွတ်မြောက်ပေးရေးဆိုတဲ့အခြေအနေမျိုးဒေါအောင်ဆန်းစုကြည်တိုက်စစ်ထင်ရှားရှိသေးသလားဆိုတဲ့မိကုန်းနေနဲ့ပြည်ပြတက်တိုင်းနိုင်ငံရေးသမားတွေကဒေါအောင်ဆန်းစုကြည်ရဲ့တာကင်အဲရစ်ကိုနိုင်ငံရေးလမ်းကြောင်းပေါ်ဆိုတာကမြန်မာနိုင်ငံရေးလမ်းကြောင်းပေါ်မဟုတ်ဘဲနဲ့ဒေါအောင်ဆန်းစုကြည်ရဲ့အရေးအာဝါဒနဲ့ဒေါအောင်ဆန်းစုကြည်ဆိုတဲ့ဒီပုံရိပ်တစ်ခုနဲ့အတူကင်အဲရစ်ကိုထုတ်ပြီးတော့ဒီသွေးသားတော်ဆက်မှုဆိုတဲ့ခေါင်းစဉ်တစ်ခုပြပြီးတော့နိုင်ငံရေးသမားတွေကထိန်လင်းကိုစင်ပေါ်တင်ခဲ့ကြပါတယ်။ထင်ပေါ်လို့စင်တော်ကကောက်တာမဟုတ်ဘဲနဲ့ကျိုးလိုညောင်ရီလောင်းတဲ့ပုံစံမျိုးနဲ့ဒေါအောင်ဆန်းစုကြည်ရဲ့သွေးနှောနေတဲ့ကင်အဲရစ်ကိုအကြမ်းဖက်သမားတွေနဲ့ပြည်ပတိုက်ကနေဝန်းရံခဲ့ကြပါတယ်။ဒါကတော့ဒေါအောင်ဆန်းစုကြည်မှာကင်အဲရစ်အပြင်နောက်ထပ်သားကြီးတစ်ယောက်နဲ့နောက်ထပ်သမီးတစ်ယောက်ရှိပါသေးတယ်။ဒါပေမဲ့ကင်အဲရစ်ကတော့အခုအသက်အရွယ်အထိအလောက်အကင်မှင်ရမရှိဘဲနဲ့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်တဲ့စကားတွေကိုမေဆိုတဲ့စကားတွေပြောလိုက်သူ့ရဲ့အဖိုးဖြစ်တဲ့ဗိုလ်ချုပ်အောင်ဆန်းနဲ့ပတ်သက်ပြီးတော့အဖိုးဆိုတဲ့စကားတွေပြောလိုက်နေပြီပြည်ပြည်တသက်ရဲ့ဝိုင်းဝန်းမြောက်ပင့်မှုတွေကြားမှာပဲစီမျိုးလျက်ရှိပါတယ်အလောက်အကင်ရမရှိတယ်လို့နိုင်ငံရေးအရာလဲဝမ်းစာမပြည့်တဲ့ဒီကာပြတယောက်ဖြစ်တဲ့အချိန်မှာပဲအခုလို2021ခုနှစ်နိုင်ငံရေးအခင်းချင်းပြည်ပြည်တသက်ကတတိယနိုင်ငံတွေကိုတွားရောက်ပြီးတော့ခိုလုံနေတဲ့အချိန်ဒေါအောင်ဆန်းစုကြည်ကိုဟန်ပြအနေနဲ့ထားပြီးတော့တကယ်တမ်းကလွတ်မြောက်လာမှာစိုးရိမ်နေတဲ့အဖွဲ့တွေကိုယ်တိုင်ဒေါအောင်ဆန်းစုကြည်ကိုလွတ်မြောက်ပေးပါဆိုပြီးတော့တောင်းဆိုခဲ့ကြပါတယ်။ပြီးခဲ့တဲ့နှစ်စန်းတရက်နေ့ကတော့ဒီ NLD အစိုးရလက်ထက်မှာမဲလိမ်မဲခိုးမှုတွေကြောင့်ထောင်ချခဲ့တဲ့ဒီဦးဝင်းမြင့်လွတ်မြောက်လာပြီးတော့ဒေါအောင်ဆန်းစုကြည်ကတော့လွတ်မြောက်လာခြင်းမရှိဘူး။ပြီးခဲ့တဲ့ဧပြီလ30ရက်နေ့မှာလည်းဒီမြန်မာနိုင်ငံသား1500နဲ့8ဦးလွတ်မြောက်လာခဲ့ပြီမဲ့ဒေါအောင်ဆန်းစုကြည်ကတော့လွတ်မြောက်လာခြင်းမရှိသေးဘူး။သူ့ရဲ့ကြားခံရမဲ့ပုံမှန်တွေအရာကြန့်ရှိနေသေးတဲ့ဒီပြည်တံရှော့ပေါ်မှု2ကြိမ်ဇက်တိုက်ပြုလုပ်ခဲ့ပြီးတော့မှလက်ရှိအချိန်မှာပြည်ထောင်ကြားခံရမယ်တက်တန်းက18နှစ်နီးပါး10နှစ်နဲ့20ကြာကျန်ရှိနေသေးတာကိုမြင်တွေ့ရပါတယ်။ဒီလိုအချိန်မှာပဲဒေါ်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းကိုနိုင်ငံတော်ဘက်ကလိုအပ်လို့ထုတ်ပြန်လာတယ်။ဒီလိုထုတ်ပြန်လာတဲ့ပုံမှာပဲဒေါ်ဆန်းစုကြည်ကိုတတ်မှတ်ထားတဲ့အိမ်မှာအကျေကျုပ်အနေနဲ့ပြောင်းလဲကြားခံစီရမယ်ဆိုတဲ့ကြေညာချက်ကိုပြည်ပြည်တိုက်ကိုဒီမြန်မာနိုင်ငံရေးမှာအမျက်ထုတ်နေတဲ့နိုင်ငံရေးသမားတွေကိုအားလုံးကလိုသလိုပုံဖော်ပြီးတော့သူတို့တွေရဲ့တောင်းဆိုမှုကြောင့်ပဲလက်ရှိနိုင်ငံတော်အစိုးရကဒေါအောင်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းကိုထုတ်ပြရတယ်ဆိုတာမျိုးသူတို့တွေရဲ့တောင်းဆိုမှုတွေကိုအဖက်လုပ်ပြီးစုကြည်ကိုနေအကျေကျုပ်ပဲပြောင်းရွှေ့ကြားခံစီရတယ်ဆိုတဲ့ပုံစံမျိုးနဲ့လူရဝင်လှပြီးထင်ပြီးတော့ပြောဆိုနေတာတွေလည်းရှိတယ်။ဒါပေမဲ့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ရင်အစာပိုင်းတုန်းကဒေါအောင်ဆန်းစုကြည်တေလားမတေလားဆိုတဲ့မေးခွန်းတွေကနေအခုလိုမျိုးရုပ်သေးဓာတ်ပုံထွက်လာတဲ့အချိန်မှာတော့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ရင်မှတ်တမ်းဓာတ်ပုံမှတ်တမ်းဗီဒီယိုတွေထုတ်ပြပါဆိုတဲ့ပုံစံမျိုးတဆင့်ပြီးတဆင့်အရစ်တွေတက်လာတာကိုမြင်တွေ့ရပါတယ်။နိုင်ငံတော်အစိုးရကအခုဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးအကျဉ်းချခံနေရတဲ့အခြေအနေကနေသတ်မှတ်ထားတဲ့နေအိမ်မှာအကျေကျုပ်အနေနဲ့ကြားခံရမယ်ဆိုတဲ့ဒီ short ပေါ်မှုတွေပေးခဲ့ပေမဲ့ရန်ကုန်မှာရှိနေတဲ့ခြံမှတ်54တို့နေပြည်တော်မှာရှိနေတဲ့နှင်းစီခြံတို့မှာရောက်ရှိလာခြင်းမရှိဘူးဆိုတဲ့အခြေအနေတွေမျိုးပေါ်မှာအကြမ်းဖက်သမားတွေပြည်ပအုပ်စုတွေနဲ့နိုင်ငံရေးသမားတက်တိုက်အတွက်ကတော့ဒီတိုက်တူးစရာတိုက်ကွင်းကြီးတစ်ခုပေါ်လာပါတယ်ဒီလိုမျိုးတိုက်တူးစရာနိုင်ငံရေးအမျက်ထုတ်စရာအခြေအနေတွေလမ်းကြောင်းတွေအားလုံးပေါ်မှာပဲသူ့ရဲ့တယောက်ဖြစ်တဲ့ King Eris ကိုထိန်လင်းကိုပြည်ပတိုက်ကဝန်းရံပြီးတော့ဒေါန်ဆန်းစုကြည်နဲ့ပတ်သက်ရင် Pro of Life ဆိုတဲ့ပုံစံမျိုးတက်တီလိုချင်တာဓာတ်ပုံလိုချင်တာမဟုတ်ဘူးဆိုတော့စကလုံးလှလှလေးတွေနဲ့နိုင်ငံသမားတွေအသုံးပြုနေတဲ့ဒီစကလုံးတွေနဲ့လူပိုင်းခေတ်စကလုံးတွေပြောပြီးတော့ဒေါန်ဆန်းစုကြည်နဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုကိုနောက်ထပ်တစ်ကြိမ်ဒီနိုင်ငံရေးအမျက်ထုတ်ဖို့ကြိုးစားလာပါတယ်တကယ်တော့
NUG ရော CRPH ရော NUCC ရောပြည်ပြည်တတိုက်အားလုံးမှာစိုးရင်ကြောင်းကြနေတဲ့အရာတစ်ခုရှိတယ်။ဒါကတော့ PDF တွေအလင်းဝင်လာရဲဆိုတဲ့အခြေအနေမျိုးမဟုတ်တဲ့သူတို့ရဲ့နိုင်ငံရေးအရာစိုးရင်ပူပန်မှုတော့ကတစ်ခုဖြစ်ပါတယ်။ဒါကဘာလဲဆိုရင်တော့ဒေါအောင်ဆန်းစုကြည်ကိုလက်ရှိထိန်းသိမ်းထားတဲ့နိုင်ငံတော်အစိုးရကလုံးဝလွတ်မြောက်ပေးလိုက်တာပြည်ထံလူငင်းချမ်းသာခွင့်ပေးလိုက်ပြီးတဲ့နောက်လူငင်းချမ်းသာခွင့်ကနေထောင်ကလွတ်လာတဲ့ဒေါအောင်ဆန်းစုကြည်ရဲ့နှုတ်ကနေ PDF တွေကိုရော NUG ရော CRPH ကိုရောအတိမတ်မပြုပါဘူး။ NUG ပြည်ပြည်အုပ်စုမှာဒေါအောင်ဆန်းစုကြည်ရဲ့နာမည်ကိုအတိုင်ပင်ခံအနေနဲ့ဆက်ပြီးထားတာကိုကျမကိုယ်တိုင်အတိမတ်မပြုပါဘူး။ကျမကိုယ်တိုင်မသိပါဘူးဆိုတဲ့နှုတ်ထွက်စကားတစ်ခွန်းက NUG ကို CRPH ကိုဇော်ဝေဆိုးတို့ဇမအောင်တို့အုပ်စုတွေအတွက်လမ်းဘေးကိုရောက်စီမဲ့မောင်းထုတ်လိုက်တဲ့စကလုံးတစ်လုံးဖြစ်လာမှာပါဒီလိုမျိုးမန်တန်တစ်ခုလိုမျိုးမန်းမုတ်လိုက်တဲ့ပုံစံမျိုးဖြစ်သွားမဲ့ဒေါန်ဆန်းစုကြည်ကိုတကယ်တမ်းကတော့ပြည်ပြည်အုပ်စုတစ်တိုက်လုံးကအသက်ရှင်လျက်နဲ့ထောင်ကနေပြန်ထွက်လာဖို့ကိုမမျှော်လင့်ကြပါဘူးဒါပေမဲ့သူတို့ရဲ့ဖုံးအုပ်ထားတဲ့မျက်နှာဖုံးတွေစိတ်ကောင်းချိတ်ပြီးတော့ခွေးသားရောက်မှုကြံစည်နေကြတဲ့ဇော်ဝေဆိုးတို့ရီမွန်တို့လွင်ကိုလက်တို့နေဖုံးလက်တို့အုပ်စုတွေကအခုဒေါန်ဆန်းစုကြည်လွတ်မြောက်လာခြင်းမရှိတဲ့အခြေအနေပေါ်မှာပဲနိုင်ငံရေးအမျက်ထုတ်ဖို့အတွက်ဒေါအောင်ဆန်းစုကြည်ကိုစိတ်ထဲမှာနှစ်ရလိုချင်းချင်းနဲ့သူ့ရဲ့အကျိုးစီးပွားတွေအတွက်ဒီလွတ်မြောက်ခွင့်ပေးဖို့တောင်းဆိုနေတဲ့ပုံစံမျိုးတွေတော့မဟုတ်ကြပါဘူးသူတို့တွေရဲ့ပြည်ပြည်အုပ်စုတွေရဲ့အကျိုးစီးပွားတွေအတွက်ဒေါအောင်ဆန်းစုကြည်ရဲ့စကလုံးဒေါအောင်ဆန်းစုကြည်ရဲ့အမည်နာမှာဒေါအောင်ဆန်းစုကြည်ရဲ့ဖြစ်တည်မှုကိုအသုံးချပြီးတော့ချနှင်းသွားဖို့အတွက်ကြိုးစားနေကြတာကိုမြင်တွေ့ရတယ်ဒီထဲမှာဘုံမသိကိုမသိနိုင်ငံရေးကိုဆိုတာလည်းဘာမှမသိမြန်မာနိုင်ငံရေးတမိုင်းကြောင်းဆိုတာကိုလည်းဘာမှမသိဘုံကျောင်းအောင်ဆန်းရဲ့မျိုးဆက်လို့ပြောရအောင်ကလည်းသွေးမတော်တားမဆက်တဲ့မျိုးမစစ်တယောက်ကိုဝင်းရံပြီးတော့ဒေါန်ဆန်းစုကြည်နဲ့သွေးသားတော်ဆက်တယ်ဆိုတဲ့အခြေအနေတရက်ပေါ်မှာပဲလိုသလို highlight လို့လိုသလို focus ထားပြီးတော့ထိန်နှင်းကိုဒေါန်ဆန်းစုကြည်နဲ့တွေ့ဆုံခွင့်ရအောင်တောင်းဆိုနေကြတာမျိုးတွေဖြစ်ပါတယ် Pro of Life ဆိုတဲ့သူတို့ရဲ့တောင်းဆိုမှုတွေကိုနိုင်ငံတော်အစိုးရကအဖက်လုပ်ပြီးတော့လက်ရှိအခင်းချင်းမှာထုတ်ဖော်ပြသလိုက်တယ်ဆိုတဲ့ပုံစံမျိုးနဲ့ရသေးစိတ်ဖြစ်သူတို့ကိုယ်သူတိုင်းကျဉ်နှံ့နေကြတာတွေရှိတယ်လို့ထပ်မံပြီးတော့တရေပြီးတရေအစ်စ်တွေတိုးပြီးတော့ဒေါန်ဆန်းစုကြည်နဲ့တွေ့ခွင့်ရဖို့ဆိုတဲ့အခြေအနေမျိုးတွေတောင်းဆိုလာတာရှိပါတယ်ဒါပေမဲ့နိုင်ငံတော်အစိုးရကတော့ဒေါန်ဆန်းစုကြည်နဲ့ပတ်သက်ရင်ပြောထိုက်တဲ့အခြေအနေသတင်းထုတ်ပြန်ထိုက်တဲ့အခြေအနေမှာထုတ်ပြန်တာတွေရှိပါတယ်။ပြီးခဲ့တဲ့ရက်ကဒီထိုင်းနိုင်ငံရဲ့ဒုတိယဝန်ကြီးချုပ်ခီးစဉ်မှာလည်းဒေါန်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းအကြောင်းအရာတာကြောင်းမာကြောင်းကိုမေးသွားတဲ့အတွက်နိုင်ငံတော်သမ္မတကြီးကဒေါန်ဆန်းစုကြည်လက်ရှိပြည်ထောင်ကြားခံနေရတဲ့အခြေအနေမျိုးမှာကျန်းမာရေးဆောင်ရှောက်မှုတွေရှိတယ်လိုအပ်တဲ့ဒီသူ့ရဲ့နေ့စဉ်ဖြတ်တန်းမှုတွေထဲမှာစာအုပ်ဖတ်တာတွေဖျားရှင်ခိုးတာတွေဖို့ပါနဲ့သတ်မှတ်ထားတဲ့နေရာမှာပဲကြားခံနေသေးဆိုတာကိုသတင်းစကားပါခဲ့တယ်ပြီးခဲ့တဲ့ရက်ကနိုင်ငံခြားရေးဝန်ကြီးဝမ်ယီခီးစင်မှာလည်းဒေါန်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့အနိုင်ငယ်မေးမြန်းသွားခဲ့တဲ့သဘောမျိုးဖြစ်ပါတယ်ဒါကြောင့်မလို့ပြီးခဲ့တဲ့ဒီဧပြီလကုန်တရုတ်ရဲ့နိုင်ငံခြားရေးဝန်ကြီးဌာနဒီပုံမှန်ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသတင်းတောက်တယောက်ရဲ့မေးမြန်းမှုကိုဒီနိုင်ငံခြားရေးဝန်ကြီးဌာနရဲ့ပြောရေးဆိုခွင့်ရှိသူကပြောကြားခဲ့တာကတော့ဒေါန်ဆန်းစုကြည်ကတရုတ်နိုင်ငံရဲ့မိတ်ဆွေဟောင်းတယောက်ဖြစ်တယ်ဒါကြောင့်ဒေါန်ဆန်းစုကြည်နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတော့သူတို့မျက်ခြေမပြတ်ရှိနေပါတယ်ဆိုတာမျိုးစကလုံးကိုထင်ပြီးတော့ပြောကြားသွားခဲ့တာရှိတယ်ဆိုတော့တရုတ်နိုင်ငံဘက်ကလည်းဒေါန်ဆန်းစုကြည်နဲ့ပတ်သက်ရင်ဘယ်လိုအခြေအနေရှိတယ်လဲလက်ရှိမြန်မာနိုင်ငံရဲ့အခင်းချင်းမှာရောဒေါန်ဆန်းစုကြည်ကိုပြည်ပြည်တတိုက်ကဘယ်လိုမျိုးအသုံးချဖို့အတွက်ပြုလုပ်နေတယ်လဲဆိုတာတွေကိုနိုင်ငံတော်အစိုးရကောတခြားသောဒီကမ္ဘာနိုင်ငံအသီးသီးကလည်းစောင့်ကြည့်လျက်ရှိပါတယ်ဒီနေရာမှာဒေါန်ဆန်းစုကြည်ကိုတီကျက်ထားပြီးတော့ကြက်ဖကြီးတွေကောင်လို့မျှော်မှန်းကြွက်တီတစ်ခုလို့မျှော်မှန်းပြီးတော့နိုင်ငံရေးအမျက်ထုတ်ဖို့ကြိုးစားနေကြတဲ့နိုင်ငံတွေလည်းအများပြားရှိတယ်လို့သူတို့ရဲ့အကျိုးစီးပွားတွေအတွက်ဒေါန်ဆန်းစုကြည်ကိုမြောက်ပြဆန်တောင်းမှုလုပ်နေတဲ့ NUG CRPH ကအဖွဲ့တွေအများပြားရှိနေပါတယ်လက်ရှိအခင်းဒီမှာပဲဒေါန်ဆန်းစုကြည်ရဲ့ဓာတ်ပုံပေါ်ထွက်လာတာကိုမကျေနပ်နိုင်သေးပဲနဲ့ဒေါန်ဆန်းစုကြည်ရဲ့မှတ်တမ်းတွေဗီဒီယိုတွေကိုထုတ်ဖော်ပြသပေးဖို့ဒေါန်ဆန်းစုကြည်ရဲ့တာကင်အဲရစ်ကသူ့အမေနဲ့တွေ့ခွင့်ရဖို့သူ့အမေအသက်ရှိသေးကြောင်းသက်သေပြဖို့ဆိုပြီးတော့တာမီမြောက်ရဲ့တန်ရောစင်နဲ့ဒရမာချိုးတဲ့ပုံစံမျိုးနဲ့နိုင်ငံရေးသမားတွေကနိုင်ငံရေးဇာတ်ညွှန်းတွေမအေးဝင်းစီစဉ်တယ်လို့မျိုးပုံစံမျိုးနဲ့ဇာတ်ညွှန်းတွေကိုဖော်ဆောင်နေကြတာမြင်တွေ့ရတယ်။နိုင်ငံသမားတွေရဲ့ဇာတ်ညွှန်းတွေမှာတော့ဒေါန်ဆန်းစုကြည်နဲ့ကင်အဲရစ်ရဲ့ဂျာကတာမီဆက်ဆံရေးကိုဒရမာချိုးပြီးတော့ဒေါန်ဆန်းစုကြည်ကိုတက်ရှိထင်ရှားရှိသေးကြောင်းပြဖို့တကယ်နဲ့ဒေါန်ဆန်းစုကြည်ထင်ရှားရှိသေးတယ်ဆိုရင်တောင်းဆိုနေကြတဲ့အဖွဲ့တွေအားလုံးနှုတ်ပိတ်သွားရမယ်အခြေအနေမျိုးဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ဒေါ်အောင်ဆန်းစုကြည်အသက်ရှင်နေစေခြင်းကလက်ရှိအချိန်ထိကျန်းမာစွာအသက်ရှိနေစေခြင်းက NUG CRPH နဲ့ CC အတွက်ကတော့လုံးဝနိုင်ငံရေးကျင်းစာတစ်ခုဖြစ်တယ်သူတို့အတွက်သေမိန်ချလိုက်တယ်လို့အခြေအနေမျိုးဖြစ်တယ်နိုင်ငံတော်အစိုးရဘက်ကပြန်ကြည့်ရင်လည်းနိုင်ငံတကာ PR တွေကိုလက်ရှိပြောင်းလဲနေတဲ့ transition အပြောင်းလဲကာလတွေမှာရောနိုင်ငံရေးတည်ငြိမ်အေဂျင့်မှုကိုကြည့်ပြီးတော့တဆင်ချင်းဒေါန်ဆန်းစုကြည်နဲ့ပတ်သက်တာတွေကိုဖြေလျှော့ပေးသွားမယ်လို့ယူဆရတယ်ဒါပေမဲ့ဒေါန်ဆန်းစုကြည်နဲ့ပတ်သက်ရင်တော့ကြန့်ရှိနေသေးတယ်ပြည်ထံတွေကိုကြားခံရမယ်ဆိုတဲ့အခြေအနေမျိုးလုံးဝဂွင်းလုံးကျော့အကျေကျုပ်သို့မဟုတ်သတ်မှတ်ထားတဲ့နေအိမ်မှာပြည်ထံကြားခံရတဲ့ဆိုတဲ့အခြေအနေမျိုးကနေအပြင်လောကနဲ့တိုက်ရိုက်ထိတွေ့ခွင့်ရမယ်ဆိုတဲ့အခင်းချင်းမျိုးကတော့ခက်ခဲနေအောင်မှာဖြစ်ပါတယ်ဒါပေမဲ့တချို့သောကောလာဟလသတင်းတွေမှာတော့လာမယ်မေလ3ရက်နေ့မှာဒေါန်ဆန်းစုကြည်နဲ့သူ့ရဲ့ကိုယ်စားလှယ်ရှင်းနေကိုယ်စားလှယ်အဖွဲ့တွေနဲ့တွေ့ဆုံမှုရှိတယ်ဆိုတဲ့
သတင်းတချို့ကိုလည်းကြားသိနေရတာဖြစ်တဲ့အတွက်ပြည်ပြည်တက်တိုက်ဒေါန်ဆန်းစုကြည်ကိုကြွက်သေးတခုအရင်ပြုတ်ရဆိုတဲ့ပုံစံမျိုးဒေါန်ဆန်းစုကြည်ကိုမြောက်ပြဆန်တောင်းပြီးတော့သူတို့ရဲ့အကျိုးစီးပွားတွေအတွက်နိုင်ငံရေးအမျက်ထုတ်ဖို့သူတွေပါဇက်တွေပိတ်သွားဖို့ပဲတွစ်ဆောင်ခွင့်ပေးမလားဆိုတဲ့အခြေအနေကိုတော့ကျွန်တော်ဆက်ပြီးစောင့်ကြည့်ရအောင်မှာဖြစ်ပါတယ်အတိမပြုတ်နိုင်တဲ့သတင်းတွေအရာတော့အောင်ဆန်းစုကြည်နဲ့သူ့ရဲ့ကိုယ်စားလှယ်အဖွဲ့နဲ့တွေ့ဆုံမှာကမေလ3ရက်နေ့လို့သိရတာဖြစ်တဲ့အတွက်တပတ်ခါမှာတွေ့ဆုံမှာဖြစ်ပါတယ်အကယ်၍ဒေါန်ဆန်းစုကြည်နဲ့သူ့ရဲ့ကိုယ်စားလှယ်အဖွဲ့တွေ့ဆုံမှုမှာဒေါန်ဆန်းစုကြည်တကယ်တမ်းသက်ရှိထင်ရှားရှိတယ်လက်ရှိဖြစ်ပေါ်နေတဲ့အခင်းအကျင်းနိုင်ငံရေးအပြောင်းအလဲကာလတွေကိုသူ့ရဲ့ဒီကိုယ်စားလှယ်ရှင်းနေတွေကနေတဆင့်တည်သွားမယ်NUG နဲ့ CRPH နဲ့လက်နက်ကိုင် PDF ဘုံကျုံတွေနဲ့ပတ်သက်တဲ့အကြောင်းအရာကိုမှတ်ချက်တစုံတရာသာပေးခဲ့မယ်ဆိုရင် CRPH, NUG နဲ့ဒီ NUCC အဖွဲ့တွေအားလုံးမြောင်းနဲ့ရောက်သွားပါလိမ့်မယ်ဒီနေရာမှာဒေါန်ဆန်းစုကြည်ကိုဒီဓာတ်ပုံမပြနဲ့တက်တည်ပြပါဓာတ်ပုံမပြနဲ့တက်တည်ပြပါဆိုပြီးတော့လူဘိန်းကျစကလုံးတွေပြောပြီးတော့နောက်ွယ်ကထောက်ပံ့နေတဲ့အခကြေးငွေတွေကိုယူပြီး celebrity အမိခံထားတဲ့သူတွေနိုင်ငံရေးတက်ကြွလှုပ်ရှားသူအမိခံထားတဲ့သူတွေရဲ့ဒီလှုပ်ရှားမှုတွေကိုလိုက်ပြီးတော့ဆောင်ရွက်နေကြတဲ့အဖွဲ့တွေအားလုံးအတွက်လည်းနှုတ်ဆက်သွားစရာအခြေအနေမျိုးဖြစ်ပါတယ်ဒေါန်ဆန်းစုကြည်ဆိုတာကလက်ရှိမြန်မာနိုင်ငံရဲ့အခင်းအကျင်းမှာမြန်မာကြီးဦးကောင်းလို့ဖြစ်နေတယ်လွတ်ပေးလိုက်ရင်လည်းလွတ်ပေးတဲ့အလျောက်လွတ်မပေးဘဲထိန်းသိမ်းထားရင်လည်းထိန်းသိမ်းထားတဲ့အလျောက်တက်ရောက်မှုတွေ PR တွေရှိနေတာကြောင့်နိုင်ငံတော်အစိုးရကလည်းလက်ရှိ transition ကာလအပြောင်းလဲကာလမှာနိုင်ငံတော်တည်ငြိမ်အေးချမ်းရေးကိစ္စတွေအတွက်ချိန်ထိုးပြီးတော့ဖြေလျှော့တင်တာဖြေလျှော့ရှော့ဖို့တင်တာတွေကိုရှော့ဖို့ဆောင်ရွက်သွားမှာဖြစ်ပြီးသူနဲ့ပတ်သက်တဲ့သတင်းတွေကိုလိုအပ်ရင်ထုတ်ပြန်သွားမှာဖြစ်တယ်ဆိုတဲ့အခြေအနေမျိုးကိုပဲကျွန်တော်မြင်တွေ့ရပါတယ်ဆိုတော့ပြည်ပြည်တွေတောင်းဆိုနေတယ်လို့ရေမျိုးကန်းတွေနေတောင်းဆိုနေတယ်လို့ဒေါန်ဆန်းစုကြည်ကို Pro of Life ဆိုတဲ့ပုံစံမျိုးသူတို့ရဲ့တောင်းဆိုမှုကြောင့်ရှက်ပြ blue shed လှုပ်ရှားမှုတွေကြောင့်ဒေါန်ဆန်းစုကြည်ကိုပဲရုပ်တည်ဓာတ်ပုံနဲ့ချပြရဲဆိုတဲ့ပုံစံမျိုးကတော့လုံးဝမဟုတ်ဘူးဖြစ်ပါတယ်နိုင်ငံတော်အစိုးရကဒီလိုလမ်းဘေးမှာကျုံတလို့တောင်းကျုံတလို့အော်ဟစ်ပြီးတော့ကျုံတလို့ဆန်နှောင်းပြနေတဲ့ရေမျိုးကန်းတော်နိုင်ငံရေးသမားတွေရဲ့တောင်းဆိုမှုကိုအဖက်လို့ရလောက်အောင်အထိဒီပြည်ပြည်တိုက်ကနိုင်ငံရေးအစင်တမ်းမရှိလောက်အောင်နိုင်ငံရေးအရာဘောင်းမဝင်တယ်လို့နိုင်ငံရေးအရာနဲ့လမ်းဘေးလမ်းဘေးစားအဆင့်တာတာရှိတဲ့ပြည်ပြည်တိုက်ရဲ့တောင်းဆိုမှုကိုအဖက်လို့စရာမရှိဘူးဆိုတဲ့အခင်းအကျင်းမျိုးကိုကျွန်တော်ကမြင်တွေ့ရပြီးဖြစ်တယ်2021ခုနှစ်ကနေအခု2026ခုနှစ်ထိ9နှစ်တာကာလပတ်လုံးပြည်ပြည်တိုက်ဒေါန်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့ပါဇက်ကနေဒီနာမည်တွေအမည်နာမတွေထုတ်ပြီးတော့အကျိုးစီးပွားတွေရှာခဲ့ကြတယ်လုံးဝအဲ့ဒီချိန်က NASA ကအစိုးရနာလာအဒီကော်မရှင်စသဖြင့်ဒီနိုင်ငံတော်တာဝန်ထမ်းဆောင်နေတဲ့အချိန်မှာပြည်ပြည်အုပ်စုရဲ့တောင်းဆိုမှုတွေကိုဘယ်တော့ကအဖက်လုပ်ခဲ့တယ်အခုမှဒီဒေါန်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းထုတ်ပြန်နေပေါ်ပြတယ်ကြီးညာတယ်ဆိုတော့ကပြည်ပြည်တိုက်ရေမျောကန်းတဲ့နိုင်ငံရေးသမားတွေကိုအဖက်လုပ်လို့မဟုတ်ပါဘူးနိုင်ငံတော်ရဲ့ဒီပြောင်းလဲနေတဲ့ကာလဖွံ့ဖြိုးတိုးတက်ရေးအခြေအနေတွေကိုလိုက်ပြီးတော့ဒေါန်ဆန်းစုကြည်နဲ့ပတ်သက်ရင်လည်းနိုင်ငံတော်အစိုးရဘက်ကဒီဖြေလျှော့တင်တာတွေကိုဖြေလျှော့ပေးတဲ့ပုံစံမျိုးနဲ့ဆောင်ရွက်လာတာဖြစ်ပါတယ်ဆိုတော့ဒီနေရာမှာကိုယ့်ဘက်ကိုရသေးစိတ်ဖြစ်သူတို့ရဲ့တောင်းဆိုမှုကြောင့်ပဲဒေါန်ဆန်းစုကြည်ကိုဖြေလျှော့ပေးသလိုဒေါန်ဆန်းစုကြည်ကိုပဲနေအကျယ်ကျုံနဲ့ဒီ short ပေါ်ပေးလိုက်တယ်ဆိုတဲ့ပုံစံမျိုးကတော့လုံးဝမဟုတ်ဘူးဖြစ်တယ်ကိုယ့်ဘက်ကိုဘောင်ဝင်တန်းဝင်သလိုခံစားနေတဲ့ပြည်ပြည်တိုက်ကတော့ရှာကြံပြီးဂုံယူဂုံစားနေကြမှာဖြစ်တယ်ဒါပေမဲ့နိုင်ငံတော်အစိုးရနိုင်ငံတော်အကြီးအကဲတွေကတော့ဒီလိုလမ်းဘေးနေလမ်းဘေးစားနိုင်ငံသမားတွေရဲ့တောင်းဆိုမှုကိုတော့အဖက်လုံးမှာမဟုတ်ဘဲနဲ့ဆက်လက်ပြီးဒေါန်ဆန်းစုကြည်တက်ရှိထင်ရှားရှိသေးတယ်ဆိုတာကိုပြသက်ပုံမှာဇက်ခုံပေါ်မှာလိုက်ကာကြီးဖွင့်ပြီးပြရလောက်အောင်လည်းချမှာပုံဖြစ်တယ်ဆိုတော့နိုင်ငံရေးသမားတွေရဲ့လိုချင်တဲ့နိုင်ငံရေးရှင်မှန်းချက်နိုင်ငံရေးအမျက်ထုတ်လို့မှုကဒေါန်ဆန်းစုကြည်ကိုဥတီပြီးတော့ဆောင်ရွက်နေတယ်မြောက်ပြစံတောင်းမယ်ကြွက်တီတခုအရင်ပြုတ်မယ်ဒေါန်အောင်ဆန်းစုကြည်ဆိုတဲ့စကားလုံးတွေတုံးပြီးတော့သူတို့ရဲ့အကျိုးစီးပွားတွေအတွက်စိတ်ရင်းတွေစေတနာတွေမှန်ခဲ့တယ်ဆိုတဲ့ပုံစံမျိုးနဲ့ပြီးခဲ့တဲ့2015ခုနှစ်ကနေ2020ခုနှစ်အထိဒေါန်အောင်ဆန်းစုကြည်ရဲ့ထမိန်နာကိုခိုးပြီးတော့ပေါ့ပေါ့ပါပါတာတာရရနဲ့လက်ကြောမတင်းမဲနဲ့မြန်မာနိုင်ငံရေးလမ်းကြောင်းကိုတက်ခဲ့ကြတဲ့အဖွဲ့တွေကြီးပဲဖြစ်ပါတယ်ဒီအဖွဲ့တွေအားလုံးကဒေါန်အောင်ဆန်းစုကြည်ဖန်ဆီးထိန်းသိမ်းခံထားရတဲ့အချိန်မှာဒေါန်အောင်ဆန်းစုကြည်နဲ့ပတ်သက်တဲ့စိတ်ရင်းစေတနာမှတစ်ခုပြကြရှိလားဆိုရင်တယောက်မှပြကြမရှိပါဘူးဇမန်အောင်တို့လွင်ကိုလက်တို့နေဖုံးလက်တို့ကနေစပြီးတော့အောင်ကျင်ညွန့်တို့ညညိုတင်းတို့အပါအဝင်ဒီကလင်နာကြဒီကိုဗစ်ဆေးတွေခိုးရောင်းထားတဲ့ဇိုဝေဆိုးတို့တွေကိုယ်တိုင်ဒေါန်ဆန်းစုကြည်နဲ့ပတ်သက်တဲ့စိတ်ရင်းစေတနာမှတစုံမှမတွေ့ရတာကိုမြင်တွေ့ရတယ်သူတို့အလုံငွေရဖို့သူတို့မိသားစုလိုက်တတိယနိုင်ငံတွေကိုထွက်ခွာပြီးတော့ခိုလုံငွေရဖို့ကိုသာဆောင်ရွက်လာတာဖြစ်ပြီးတော့ပြည်တွင်းမှာရှိနေတဲ့နိုင်ငံရေးအခြေအနေပါကြတဲ့ဘုံကျုံ PDF တွေအညာသားတော်သားတွေကိုပဲမြောက်ထိုးပင့်ကုန်လုပ်ပြီးတော့ဒီအညာသားတော်သားတွေရဲ့အနာဂတ်တွေဘဝတွေအလောင်းတွေကိုချနေပြီးတော့ကိုလိုယုံသွားခဲ့ကြတာဖြစ်တယ်ဒီနေ့ဒီချိန်ဒီလည်းပြည်တော်စုသမ္မတမြန်မာနိုင်ငံတော်ရဲ့နိုင်ငံတော်အာဏာကိုနောက်ဖွေးပေါက်ကနေနှိုက်ဖို့အတွက်ဒေါန်ဆန်းစုကြည်ဆိုတဲ့ထမိန်ရိတ်ဂျားကနေထမိန်အရိတ်ရဲ့အနားမှာနင်းပြီးတော့အမျက်ထုတ်ဖို့စ조사နေကြစေဖြစ်ပါတယ်ဆိုတော့ဒေါန်ဆန်းစုကြည်အနေနဲ့ CRPH, NUG နဲ့ပြည်ပြည်အုပ်စုတွေရဲ့လှုပ်ဆောင်မှုတွေနဲ့ပတ်သက်ရင်မှတ်ချက်စကားတစ်ခွန်းသာထွက်လာခဲ့မယ်ဆိုရင်တော့မြန်မာနိုင်ငံရဲ့အခင်းအကျင်းပြည်ပြည်အုပ်စုတွေအတွက်ကအင်မတန်ကြည့်လို့ကောင်းတဲ့ကစားဝတ်တစ်ခုဖြစ်ပါတယ်ဒီလိုအခြေအနေကိုနိုင်ငံတော်အစိုးရဘက်ကကောင်းကောင်းကြီးအသုံးချနိုင်ခဲ့မယ်ဆိုရင်တော့ပြည်ပြည်တက်အတွက်လုံးဝတရဏဂုံတင်လို့ရမယ်ဆိုတဲ့အခြေအနေမျိုးကိုတော့ရောက်သွားမှာဖြစ်ပါတယ်
ဆိုတော့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ရင်တော့နိုင်ငံတော်အစိုးရကလိုအပ်တယ်လို့ဖြေလျှော့တာတွေပြုလုပ်ပေးသွားမယ်ထိတွေ့ခွင့်ပေးတဲ့လူတွေကိုပေးသွားမှာဖြစ်ပါတယ်ဒီနေရာမှာပြည်ပတိုင်းနဲ့နိုင်ငံရေးသမားတချို့ကပြီးခဲ့တဲ့ဒီနဝတနအဖလက်ထက်ဦးတန်းရွှေတို့လက်ထက်မှာဒေါအောင်ဆန်းစုကြည်ကိုဖမ်းဆီးထိန်းသိမ်းထားတဲ့အချိန်ဒီကိုယ်စားလှယ်အဖွဲ့တွေအထူးကိုယ်စားလှယ်တွေလာရောက်တွေ့ဆုံတဲ့အခြေအနေနဲ့လက်ရှိအခင်းချင်းကိုချိန်ထိုးပြီးတော့ခြေရာတိုင်းနေတာတွေကိုမြင်တွေ့ရပါတယ်အဲ့ဒီအချိန်အဲ့ဒီကာလကဒေါအောင်ဆန်းစုကြည်ကမြန်မာနိုင်ငံရေးမှာပါဝင်လာတဲ့အခြေအနေနဲ့ပြီးခဲ့တဲ့2020ခုနှစ်ရွေးကောက်ပွဲကာလမှာဒီမဲလိမ်မဲခိုးမှုတွေအပါအဝင်ရှောင်တာနယ်လိုမျိုးဒီပြည်ပနိုင်ငံသားတွေကိုအစိုးရအဖွဲ့တရလုံးထဲမှာတကားမရှိမြန်မာနိုင်ငံရဲ့အခင်းအကျင်းတစ်ခုလုံးစီးပွားရေးလုပ်ငန်းတွေအပါအဝင်လုပ်ငန်းအားလုံးကိုသူ့လက်ထက်ကိုဝါကွက်အပ်လိုက်တဲ့ဆိုတဲ့နိုင်ငံတော်တစ္ဆာဖောက်မှုကြီးတွေကျွလွန်ခဲ့တဲ့လုပ်ရက်တွေနဲ့1990အလောင်းကာလနဲ့တွားပြီးတော့ချိန်ထိုးလို့မရဘူးဖြစ်ပါတယ်။ပြောမယ်ဆိုလို့ရှိရင်တော့ဒီကနေ့ဖြစ်ပေါ်နေတဲ့ပြည်ပခါတွေအားလုံး CRPH နဲ့ NUG ဆိုတော့ပေါ်ပေါက်လာတဲ့အခြေအနေ PDF နဲ့ဘုံကျုံတွေပေါ်ပေါက်လာတဲ့ဆိုတဲ့အခြေအနေတွေရဲ့မြစ်ဖျားခံရကဒေါအောင်ဆန်းစုကြည်ဖြစ်နေသေးတယ်ဆိုတဲ့အမှန်တရားတစ်ခုကဒီနေ့ဒီချိန်ထိပျောက်ကွယ်မသွားသေးဘူးဖြစ်ပါတယ်။ဆိုတော့ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ရင်အပြစ်တွေမရှိတဲ့ပုံစံမျိုးဒေါအောင်ဆန်းစုကြည်ကိုပဲကုံဆုံးသွားတဲ့ထောင်ထဲမှာရှိတဲ့အချိန်တွေနဲ့ပတ်သက်ရင်တောင်းပန်ရမယ်ဆိုတဲ့စကားလုံးတွေနဲ့ဇင်မာအောင်တို့ကလူဘိန်းတစ်တိုက်ကိုမဲဆွဲတာတွေမြှုပ်ဆွဲတာတွေမျက်ရည်ချူတာတွေပြုလုပ်နေတာလည်းမြင်တွေ့ရတယ်။ဆိုတော့ဒေါအောင်ဆန်းစုကြည်ကတော့လက်ရှိမြန်မာနိုင်ငံရေးမှာဆက်လက်ပြီးကန့်လန့်ပါနေအောင်မှာဖြစ်တယ်။ဒီလိုကန့်လန့်ပါနေတဲ့နိုင်ငံရေးကစားကွက်ကိုမှလက်ရှိနိုင်ငံတော်အစိုးရကဘယ်လိုမျိုးဆောင်ရွက်သွားမလဲ။ပြည်ပြည်တတိုက်ကလည်းဒေါအောင်ဆန်းစုကြည်နဲ့ပတ်သက်ပြီးတော့အကွက်တွေရွှေ့ပြီးတော့အမျက်ထုတ်ဖို့ကြိုးစားနေအောင်မှာဖြစ်တဲ့အတွက်ဒီဒေါအောင်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းကဒေါအောင်ဆန်းစုကြည်ဆိုတဲ့ပုံရိပ်တစ်ခုလူပုဂ္ဂိုလ်တစ်ခုအမည်နာမတစ်ခုကိုအသုံးချပြီးတော့ဆက်လက်ပြီးဒီကြွက်တွေတစ်ခုအရင်ပြုနေကြအောင်မှာဖြစ်တယ်ဒေါအောင်ဆန်းစုကြည်နဲ့ပတ်သက်တဲ့စကားလုံးတွေကိုလူပိန်းရဲ့စကားလုံးတွေပြောနိုင်ငံရေးအချိန်နှိမ်ပါကြတဲ့သူတွေကိုဒီလွှမ်းမိုးနိုင်မှုအတွက်သူတို့ရဲ့ကြာဆင်းနေပြီးသားဖြစ်တဲ့ NUG ရဲ့နိုင်ငံရေးဂုဏ်သိက္ခာတစက်မှမကြံတော့တဲ့သူတို့ရဲ့ဒီတတိမှန်မှန်မှုတွေအားလုံးကပြိုဆင်းလူနေပါဖြစ်နေတဲ့အချိန်ဒေါအောင်ဆန်းစုကြည်ဆိုတဲ့စကားလုံးကိုနှုတ်ကနေထွက်ရင်းနဲ့ပဲလူဘိန်းတစ်တိုက်ကိုစီယုံမှုအတွက်အချိန်ကိုက်ဆောင်ရွက်နေကြတာဖြစ်ပါတယ်။ King Aris ကထိန်လင်းကိုယ်တိုင်နဲ့သူ့အမေနဲ့ဆက်ဆံရေးမှာတားမိဆိုတဲ့တန်ရုံစံတားမိဆိုတဲ့ဆက်ဆံရေးရှိခဲ့ပေမဲ့ဒီနေ့ဒီအချိန်ဒီ King Aris သူ့ရဲ့နိုင်ငံမှာဘာလို့လှုပ်နေတယ်။ဘာတွေနဲ့ရှင်တန်နေတယ်လဲဆိုတဲ့ tracing ကိုပြန်လိုက်ရင်နိုင်ငံရေးသမားတွေရဲ့မြောက်ထိုးပင့်ကုန်မှုနိုင်ငံရေးသမားတွေရဲ့အောက်လုံးထိုးမှုနဲ့နိုင်ငံရေးသမားတွေရဲ့ဝန်းရံမှုတွေနဲ့ပဲလက်ကြောမတင်မဲနဲ့100ကို130ဆိုတဲ့ပုံစံမျိုးနဲ့ဒီအချိန်ထိခေါင်းဖြူတဲ့အခြေအနေမျိုးထိရောက်ရှိလာတာဖြစ်ပါတယ်။ဒီ King Aris ရဲ့အကိုဆိုလို့ရှိရင်လည်းသူ့ရဲ့ပုံမှန်လုပ်နေကြလုပ်ငန်းစဉ်တွေအတိုင်းသူ့ရဲ့ professional life နဲ့ပဲဘဝကိုတန်ဖိုးရှိစွာဖြတ်တန်းနေတဲ့အချိန် King Aris ကထိန်လင်းကိုယ်တိုင်ပဲဒီဒေါန်ဆန်းစုကြည်ကိုဗန်းပြပြီးတော့တားတယောက်ကိုယ်တိုင်အမေကိုချနေပြီးတော့သူ့ရဲ့အကျိုးစီးပွားတွေအတွက်နိုင်ငံရေးသမားတွေရဲ့တွန်းတင်လာတဲ့ပုံစံမျိုးစိုင်ကောလို့ခြုံမော်ရောက်လာတဲ့ဆိုတဲ့ပုံစံမျိုးနဲ့နိုင်ငံရေးအမျက်ထုတ်ဖို့ကြိုးစားနေတယ်။သူ့ရဲ့အကျိုးစီးပွားအတွက်အမေရင်းကိုပါချနေနေတယ်ဆိုတဲ့အခင်းချင်းမျိုးကိုတော့မြင်တွေ့ရတဲ့အတွက်ဒေါန်ဆန်းစုကြည်အတွက်ကတော့ဒါကစိတ်မကောင်းစရာအခင်းချင်းလို့ဆိုရမှာဖြစ်ပါတယ်။ဘယ်လိုပဲဖြစ်ဖြစ်လက်ရှိမြန်မာနိုင်ငံရေးအခင်းချင်းပြီးခဲ့တဲ့ဖြတ်တန်းခဲ့တဲ့သမိုင်းတစ်လျှောက်ကာလတစ်လျှောက်မှာတော့ဒေါန်ဆန်းစုကြည်ကသမိုင်းတရခံဖြစ်သွားတယ်ဆိုတဲ့အမှန်တရားကဖျောက်လို့မရဘူးဖြစ်တယ်2021အခင်းချင်းကြီးဖြစ်ပေါ်ဖို့တမတော်ကနိုင်ငံတော်အာဏာကိုထိန်းနေဆိုတဲ့အခင်းချင်းမျိုးသူတို့အခေါ်နိုင်ငံတော်အာဏာကိုသိမ်းလိုက်တယ်ဆိုတဲ့အခင်းချင်းကြီးကိုဖြစ်လာဖို့အတွက်အဓိကလက်တွေကလည်းဒေါန်ဆန်းစုကြည်ဖြစ်တယ်ဆိုတဲ့အချက်ကညင်းမရဘူးဖြစ်တယ်ဒါကြောင့်ဒေါန်ဆန်းစုကြည်အနေနဲ့သူစခဲ့တဲ့နောက်ဆက်တွဲတွေနဲ့ပတ်သက်ရင်တည်တင်တီးထိုက်တာတွေကိုသိရမှာဖြစ်ပြီးတော့ဒီမှတ်ချက်တစ်ခုပေးဖို့လိုအပ်တဲ့အခြေအနေမျိုးမှာလည်းမှတ်ချက်ပေးဖို့လိုအပ်ပါတယ်သူ့ရဲ့နှုတ်ထွက်စကားကဘလောက်ထိအရေးပါရဲဆိုတဲ့အခင်းအကျင်းကိုနိုင်ငံသမားတွေကိုယ်တိုင်ကြောက်လန့်တကြားနဲ့နားဆွင့်နေကြတာဖြစ်ပါတယ်။ဒါကြောင့်ဒေါန်ဆန်းစုကြည်ရဲ့ရုပ်သံဒီဗီဒီယိုဖိုင်တစ်ခုသို့မဟုတ်ကိုယ်စားလှယ်ရှိနေဖွဲ့နဲ့တွေ့ဆုံချိန်မှတ်ချက်တစ်ခုကိုထွက်လာမှာကိုပြည်ပြတစ်တိုက်အင်မတန်ကြောက်ပါတယ်။ဒါကြောင့်မလို့ဒေါန်ဆန်းစုကြည်တက်စီထင်ရှားရှိနေသေးသမျှကာလပတ်လုံးကအကြမ်းဖက်သမားတွေပြည်ပြတစ်တိုက်အတွက်ကတော့ဒီလက်ပြလုံးလုံးနဲ့ရှင်သန်လို့မရတဲ့နေ့တွေဖြစ်သွားမှာဖြစ်ပါတယ်။ဒေါန်ဆန်းစုကြည်ရဲ့ထမိန်နာကိုခိုးပြီးတော့မြန်မာနိုင်ငံရေးတခြားပါပြီးတော့လိုက်နေခဲ့ကြတဲ့အဖွဲ့တွေကဒေါန်ဆန်းစုကြည်အသက်ရှင်နေသေးမယ်ဆိုရင်လည်းသူတို့မှာနိုင်ငံရေး PR ရှိဒေါန်ဆန်းစုကြည်မရှိတော့ဘူးဆိုရင် NUG နဲ့ CRPH ရဲ့ရက်တီချက်ကလုံးဝရေမျောကန်းတင်ဆိုတဲ့အခြေအနေမျိုးထက်တောင်ဆူဆူရွာဖြစ်သွားတော့မှာပါ။ဘာကြောင့်လဲဆိုတော့ဒီအဖွဲ့တွေအားလုံးသူတို့ရဲ့ရက်တီမှု NUG ရဲ့ဖွဲ့စည်းပုံတွေမှာသမ္မတဦးဝင်းမြင့်နဲ့ဒေါန်ဆန်းစုကြည်ကိုလက်ရှိအချိန်ထိထည့်ထားပြီးတော့မြောက်ပြဆန်တောင်းနေကြတာဖြစ်တယ်။မြောက်လုံးလုံးဖြစ်လို့ဖြစ်မှန်းမသိဘဲနဲ့အကြမ်းဖက်သမားတွေရဲ့မြောက်ထိုးပင့်ကုန်မှုတွေနဲ့သူတို့ရဲ့အနာဂတ်တွေကလည်းမြန်မာနိုင်ငံသားတွေရဲ့အနာဂတ်တွေကိုချနှင်းပြီးတော့လှုပ်ဆောင်သွားတာတွေရဲ့အကျိုးဆက်သူတို့ကိုယ်တိုင်ခံစားနေကြရတာဖြစ်ပါတယ်။ပြောရမယ်ဆိုရင်တော့ကန်ကန်အကျိုးဆိုတဲ့ပုံစံမျိုးပဲလူငယ်တွေရဲ့အနာဂတ်ကိုချနှင်းသွားတဲ့အကျိုးဆက်အတွက်ဒေါန်ဆန်းစုကြည်ကသူ့ရဲ့တက်တန်းနဲ့ချီပြီးတော့ဒီပြစ်ဒဏ်တွေကိုကြားခံနေရတာဖြစ်တယ်
ဆိုတော့ဒေါ်ဆန်းစုကြည်နဲ့ပတ်သက်တဲ့သတင်းကိုအနှိမ့်ချုပ်ရမယ်ဆိုရင်တော့ဒေါ်ဆန်းစုကြည်နေအိမ်အကျယ်ချုပ်ပြောင်းသွားတယ်တတ်မှတ်ထားတဲ့နေအိမ်မှာလို့ဖော်ပြထားတာဖြစ်တဲ့အတွက်နှင်းစီချန်လည်းဖြစ်နိုင်တယ်လို့ချမ်းမန်54လည်းဖြစ်နိုင်တယ်နှင်းစီချန်မှာမဟုတ်နိုင်တယ်လို့ချမ်းမန်54မှာလည်းမရှိတာဖြစ်နိုင်တယ်ဆိုတော့နိုင်ငံတော်ကတတ်မှတ်ပေးထားတဲ့နေအိမ်တစ်ခုမှာဒီစောင့်ကြည့်မှုတွေကြီးကြပ်မှုတွေကျန်းမာရေးစောင့်ရှောက်မှုတွေအပြည့်နဲ့ပဲဒီလုံခြုံရေးအပြည့်နဲ့စောင့်ကြည့်ထားမယ်ထိန်းသိမ်းထားရဲဆိုတဲ့အခင်းချင်းမျိုးကိုဆက်ပြီးတော့မြင်တွေ့ကြရပွဲရှိတယ်လာမယ့်ဧပြီလ3ရက်နေ့ဒေါအောင်ဆန်းစုကြည်နဲ့ကိုယ်စားလှယ်ရှိနေတဲ့နဲ့တွေ့ဆုံမှုအခင်းချင်းကရှိလာမလားတကယ်တော့တွေ့ဆုံမှုရဲ့နောက်မှာအပြင်မှာရှိနေတဲ့တိုင်းပြက်ပြည်ပြက်လုပ်နေတဲ့ PDF တွေကိုဇော်ဝေဆိုးတို့ရီမွန်တို့အောင်ကြည်ညွန့်တို့ဇင်မာအောင်တို့ရဲ့လှုပ်ဆောင်မှုတွေကိုရောဒေါအောင်ဆန်းစုကြည်တကယ်သိသလားဆိုတာတွေကိုစိတ်ဝင်စားဖို့ကောင်းတဲ့အခင်းချင်းမျိုးကိုမြင်တွေ့လာရမှာဖြစ်ပါတယ်ဆိုတော့ဒေါအောင်ဆန်းစုကြည်အနေနဲ့လည်းနိုင်ငံတော်အပေါ်နိုင်ငံသားတွေပေါ်ဘယ်လောက်ထိစေတနာမှန်တယ်လဲဆိုတဲ့အခင်းချင်းကလာမယ့်ကာလတစ်လျှောက်မှာတည်တည်တာမြင်တွေ့လာကြရပွဲရှိတယ်သူ့ရဲ့အတ္တသူ့ရဲ့ဒီ spine လိုမျိုးရှိလာတဲ့မြန်မာနိုင်ငံရေးအခင်းချင်းမှာထဲထဲဝင်ဝင်ပါဝင်ပတ်သက်မှုဗိုလ်ချုပ်အောင်ဆန်းဆိုတဲ့ပုံရိပ်နဲ့အတူမြန်မာနိုင်ငံရေးမှာပါဝင်ပတ်သက်လာခြင်းတွေရဲ့နောက်ဆက်တွဲဆွေစဉ်မျိုးဆက်တစ်တိုက်မြန်မာနိုင်ငံကိုမှောက်ထိုးမှောက်လန်လုပ်ဖို့အတွက်ဒီဆဲတွေအဖြစ်နဲ့မြန်မာနိုင်ငံရေးမှာပါဝင်လာရဆိုတဲ့1988ကာလကနေအခု2026ခုနှစ်ကာလအထိနစ်နာခံခဲ့တဲ့ပုံကိုတယောက်လိုနစ်နာခံခဲ့တဲ့ဒီ hero တယောက်လိုမျိုးစသဖြင့်မျိုးစုံပုံဖော်ကြတာတွေရဲ့နောက်ဆက်တွဲမှာတော့နိုင်ငံရေးသမားတွေရဲ့အတုံးချရာလူတယောက်ဖြစ်လာတယ်ဆိုတဲ့အခင်းချင်းကတော့ဒီနေ့ဒီချိန်ထိမှန်ကန်နေစေဖြစ်တယ်။ဒါကြောင့်ဒေါအောင်ဆန်းစုကြည်အနေနဲ့ကိုယ့်ရဲ့အခြေအနေကိုယ့်ရဲ့အမားတွေကိုနားလည်ပြီးတော့ပြည်တွင်းမှာဖြစ်ပေါ်နေတဲ့အခြေအနေတွေနဲ့ပတ်သက်ရင်မှတ်ချက်တစုံတရာပေးလာခဲ့မယ်ဆိုတဲ့စကားကတီဗီအုပ်စုတွေကကြောက်လန့်နေတာဖြစ်တယ်။ဒေါအောင်ဆန်းစုကြည်တက်ရှိထင်ရှားရှိပြီးတော့ဗီဒီယိုတစ်ပုတ်ဖြစ်ဖြစ်ရုပ်သံ clip short clip တစ်ခုဖြစ်ဖြစ်ပေါ်ထွက်လာမှာကိုအကြောက်ဆုံးဖြစ်နေတယ်ဆိုတဲ့သတင်းအကြောင်းအရာကိုချိတ်ဆက်ပြီးတော့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ထပ်တဲ့တစ်ပုတ်ပါနောက်ထပ်တဲ့တစ်ပုတ်ကတော့မနေ့ကဧပြီလ30ရက်နေ့မှာပဲမုံရွာယာကြီးကလေးဝလမ်းပိုင်းပေါ်မှာရှိနေတဲ့ကြော်ရွာဆိုတဲ့ပြည်သူ့စစ်ရွာကိုဒီမင်းကင်းမှာရှိနေတဲ့ PDF တွေကတကြံနှုံးက2ကြိမ်နဲ့လာရောက်တိုက်ခိုက်ပူတယ်အခုလည်းဒုတိယအကြိမ်လာရောက်တိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်ဒီလို PDF တွေကပြည်သူ့စစ်ရွာတွေကိုပိတ်ဆို့ပြီးတော့လာရောက်တိုက်ခိုက်တဲ့အချိန်တက်မတော်ဘက်ကပါရမတာတွေနဲ့လေကြောင်းပစ်ကူတွေနဲ့ Jet Fighter တွေနဲ့လေကြောင်းပစ်ကူတွေယူပြီးတိုက်ခိုက်ခဲ့တဲ့အတွက်အကြမ်းဖက်သမားတွေထိခိုက်ဒေဆုံးမှုများပြီးတော့ဒီမင်းကင်းမြို့နယ်ရဲ့အထိပြန်လည်ဆုတ်ခွာသွားကြတယ်ဒါပေမဲ့အကြမ်းဖက်သမားတွေကဒီကြော်ရွာမှာရှိနေတဲ့ဒေသခံတွေနောက်ပြီးတော့ပြည်သူ့စစ်ရွာတွေလုံခြုံရေးတပ်ဖွဲ့ဝင်တွေကိုအလို့စီဖြတ်တော့တိုက်ခိုက်နိုင်ရေးအတွက်သူတို့ရဲ့ဒီကြာဆင်းနေတဲ့နိုင်ငံရေးဂုဏ်သိက္ခာပျောက်ဆုံးလာတဲ့နိုင်ငံရေးရည်မှန်းချက်တွေအတွက်အင်အားအနည်းငယ်သာရှိတဲ့ကြေးရွာလေးတွေကိုဝင်ရောက်တိုက်ခိုက်ပြီးတော့အောင်မြင်မှုရရှိတဲ့အောင်မျှော်လင့်ချက်အမှားတွေသတင်းအမှားတွေနိုင်ငံရေးအောင်မြင်မှုအမှားတွေကိုပေါ်ဆောင်မှုတဲ့တိုက်ပွဲတွေပေါ်ဆောင်နေတာဖြစ်ပါတယ်။ဒါတွေကဘာနဲ့တူတယ်လဲဆိုတော့ပြီးခဲ့တဲ့တကြံကာလတစ်လျှောက်အရာတော်မြို့နယ်ရဲ့အရှိတောင်ဘက်မှာရှိနေတဲ့ဒီစပားတွင်းတို့ငွေတွင်းတို့တလဲပါတို့ကဲပါတို့စတဲ့ကြေးရွာတွေပြည်သူ့စစ်ရွာတွေကိုလာရောက်တိုက်ခိုက်တဲ့ပုံစံမျိုးနဲ့ခက်ဆင်စစ်တူပါတယ်။စစ်မျက်နှာပေါင်းစုံနေရာအသီးသီးမှာသူတို့ရဲ့ထိန်းချုပ်နေရာတွေအားလုံးတောက်လျှောက်လက်လွှတ်ရပြီးတဲ့နောက်နိုင်ငံရေးအရာတိတ်ခါကြလာတယ်နိုင်ငံရေးမျှော်မှန်းချက်ကလည်းပျောက်ဆုံးလာတယ်ဆိုတဲ့အခြေအနေမျိုးမှာအင်အားနှိမ့်ငယ်ရှိတဲ့စခန်းလေးတွေအင်အားနှိမ့်ငယ်ရှိတဲ့ရွာလေးတွေကိုတိမ့်ပိုက်ပြီးတော့မျှော်လင့်ချက်အမှားတွေနဲ့အောင်မြင်မှုတွေရရှိနေတဲ့အောင်ထောက်ပံ့ငွေတွေကိုမျှော်ကိုပြီးတော့ပြုလုပ်လာတာတွေဖြစ်ပါတယ်။ဒါကြောင့်ပြီးခဲ့တဲ့ဧပြီလ29ရက်နေ့30ရက်နေ့မှာဒီမုံရွာယာကြီးကလေးဝလမ်းပိုင်းမှာရှိနေတဲ့ပြည်သူ့စစ်ရွာကြော်ရွာကိုထပ်မံလာရောက်တိုက်ခိုက်ခဲ့တယ်။လာရောက်တိုက်ခိုက်တဲ့အချိန်မှာလည်း FPV suicide drone တွေကိုအသုံးပြုခဲ့တာကိုလည်းမြင်တွေ့ရပြီးတော့အကြမ်းဖက်သမားတွေဆုတ်ခွာထွက်ပြေးသွားတဲ့အချိန် FPV suicide drone တွေဖျက်ချခံရတဲ့အခြေအနေ FPV suicide drone တွေကို intercept ပြုလုပ်ပြီးတော့ဖျက်ချလိုက်တဲ့ဆိုတဲ့ဒီမှတ်တမ်းတွေဓာတ်ပုံတွေကိုလည်းကျွန်တော်ရရှိခဲ့ပါတယ်။ဆိုတော့မုံရွာကလေးဝလမ်းပိုင်းမှာအကြမ်းဖက်သမားတွေအများပြားစိတ်ဝင်နေတယ်လို့ချင်းပြည်နယ်ကနေတဆင့်ဒီခြေစားနိုင်ငံရေးသမားတွေဝင်ရောက်ပြီးတော့ drone တွေ FPV တွေနဲ့တခြားသောနည်းပညာပိုင်းဆိုင်ရာမျှဝေမှုတွေကစကိုင်းနဲ့အနောက်ဖက်ချမ်းအထိပြန့်နှံ့ခဲ့တယ်ဆိုတဲ့တပ်တွေကိုလည်းဒီအခင်းချင်းကိုကြော်ရွာကိုလာရောက်တိုက်ခိုက်တဲ့အချိန်အကြမ်းဖက်သမားတွေကြန့်ရှိနေတဲ့ drone အပိုင်းစာတွေကိုကြည့်ချင်းအပြင်သိနိုင်ပါတယ်ဘယ်လိုပဲဖြစ်ဖြစ်အခုဒီမုံရွာယာကြီးကလေးဝလမ်းမမှာရှိနေတဲ့ပြည်သူ့စစ်ကြေးရွာကိုလာရောက်တိုက်ခိုက်တဲ့အကြမ်းဖက်သမားတွေကတော့မနေ့ကတပ်မတော်ရဲ့တံပြန်တိုက်ခိုက်မှုတွေအတွင်းထိခိုက်ဒေဆုံးမှုများစွာနဲ့ဒီကြော်ရွာရဲ့မင်းငင်းကိုချိတ်ဆက်ထားတဲ့တောတောင်လမ်းကနေပြန်လည်ဆုတ်ခွာသွားတယ်။ယာကြီးနဲ့ဒီကဏီကိုချိတ်ဆက်ထားတဲ့လမ်းပိုင်းတွေကနေတဆင့်အကြမ်းဖက်သမားတွေလည်းပြန်လည်ဆုတ်ခွာသွားတယ်ဆိုတဲ့အခြေအနေမျိုးကိုမြင်တွေ့ရပါတယ်။ဒါပေမဲ့လက်ရှိအချိန်ထိတော့မုံရွာနားမခါနဲ့တစ်ဖက်မှာရှိနေတဲ့ယာကြီးအဲ့ဒီကနေကြော်ရွာကနေတခြားအခုကလေးဝအထိဒီလမ်းပိုင်းကိုတော့တပ်မတော်ကမစိုးမိုးနိုင်သေးဘူးဖြစ်တယ်။ကလေးဝကြည်သွားမယ်ဆိုလို့ရှိရင်လည်းမူးမြစ်ရဲ့အနောက်ဘက်ကျမ်းမုံရွာယာကြီးကလေးဝလမ်းပိုင်းကိုလည်းမထိန်ချုံနိုင်သေးဘူး။ကလေးဝကနေတစ္ဆပန်လမ်းဆိုအဲ့ဒီကနေရေဥခင်ဦးတစဲကနေရွှေဘိုဘွက်လက်တကြောလမ်းပိုင်းကိုလည်းတပ်မတော်ကတော့မထိန်ချုံနိုင်သေးဘူးဖြစ်တယ်။ဒါကြောင့်မလို့ကလေးဝမော်လိုက်ပတ်ဝန်းကျင်တွေကိုတော့တပ်မတော်ကဆက်လက်ထိန်ချုပ်ဖို့ကြံရှိနေတဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ပြည်သူ့စစ်ရွာတွေကိုလိုအပ်တဲ့လက်နက်ခဲယမ်းထောက်ပံ့မှုတွေကတော့ဆက်လက်လှုပ်ဆောင်သွားရအောင်မှာဖြစ်တယ်။ဒီနေ့ဒီချိန်ထိတော့တပ်မတော်ကကလေးဝကိုဒီကလေးဝလမ်းပိုင်းကိုထိန်းချုပ်နိုင်ရေးအတွက်ကတော့စီစဉ်နေစေဖြစ်ပေမဲ့စီရေးရည်မှန်းချက်တစ်ခုထားပြီးတော့နေမရှင်လေးဆောင်ရွက်နေတာကိုတော့မတွေ့ရဘူး
သို့တော့ဒီကြားထဲမှာကလေးဝလမ်းပိုင်းမူမြင့်ရဲ့အရှိတ်ဘက်လမ်းပိုင်းရေဦး30လမ်းပိုင်းနဲ့အခုမူမြင့်ရဲ့အနောက်ဘက်လမ်းပိုင်းကလေးဝရာကြီးမုံရလမ်းပိုင်းမှာတော့ပြည်သူ့စစ်ရွာတချို့ရှိတယ်တမတော်ရဲ့ကင်းစကန်တချို့နဲ့လုံခြုံရေးတပ်ဖွဲ့ဝင်တချို့ရှိတာကိုတော့မြင်တွေ့ရတယ်ဒါပေမဲ့ဒီပိတ်ဆို့ခံထားရတဲ့ပြည်သူ့စစ်ရွာတွေနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကိုတော့အကြမ်းဖက်သမားတွေကတောက်လျှောက်တိုက်ခိုက်တာတွေပြုလုပ်ခဲ့တယ်အခုကျွန်တော်တင်ဆက်ပေးနေတဲ့ကြော်ရွာကိုဆိုရင်လည်းတကြံတွင်းမှာဒီအင်အားလုံးရင်းနဲ့လာရောက်တိုက်ခိုက်တာတွေပြုလုပ်ခဲ့တယ်ကလေးဝတစ်ဆက်ပန်းနဲ့ဒီရေဦးလမ်းပိုင်းမှာရှိနေတဲ့အောင်ချမ်းသာကျေးရွာကဒီလုံခြုံရေးတပ်ဖွဲ့ဝင်တွေရဲ့ကင်းစကန်ကိုလည်းပြီးခဲ့တဲ့ရဲအနေကလာရောက်တိုက်ခိုက်တာတွေပြုလုပ်ခဲ့တယ်။ဧပြီလ24-25မှာအောင်ချမ်းသာရွာမှာရှိနေတဲ့ပြည်သူ့စစ်နဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေကင်းစကန်တွေကိုဝိုင်းဝန်းတိုက်ခိုက်ခဲ့တဲ့အတွက်တမတော်ကယာယီဆုတ်ခွာပေးရတယ်ဆိုတဲ့အခင်းကြီးမျိုးကိုမြင်တွေ့ရတယ်။ဒါပေမဲ့လည်းလက်ရှိဒီစကိုင်းတိုင်းရဲ့အခြေအနေကိုပြန်ကြည့်ရင်တော့တမတော်က NUGPP အုပ်စုနဲ့ကချင်လက်နက်ကိုင်တို့ KIA တို့နိုင်ငံရေးအမျက်ထုတ်ဖို့စ조사နေတဲ့ကာသုံးလုံးနယ်မြေကိုလုံးဝပိတ်ဆို့နိုင်ပြီဆိုတဲ့အခြေအနေမျိုးကိုမြင်တွေ့ရတယ်။နောက်ပြီးတော့ဒီမိုးရွာနားမခနဲ့အရှိဘက်ချမ်းဒီရွှေဘုံမြေကြီးနားလမ်းပိုင်းကြီးတစ်ကြောလုံးကိုလည်းပိတ်ဆို့နိုင်ရင်ဆောင်ရွက်နေတာရှိတယ်လို့စကိုင်းတိုင်းရဲ့အောက်ပိုင်းမကွေးတိုင်းရဲ့အဆက်ချင်းပြည်နယ်နဲ့ရခိုင်ပြည်နယ်ရဲ့ဝင်ပေါက်နေရာတွေဖြစ်တဲ့ပခုတ်ကူရေစကြိုပေါက်ရောစောကျောနေရာတွေကိုတော့တမတော်ကထိန်းချုပ်နိုင်ရေးအတွက်ဂရလိုင်းတစ်ခုစီနဲ့စီရေးကြီးမှန်းချက်ထားပြီးတော့မစ်ရှင်တွေကိုဆောင်ရွက်နေတာမြင်တွေ့ရတယ်။တစ်ဖက်မှာလည်းဒီအင်းတော်မျိုးကိုတမတော်ကပြန်လည်သိမ်းပိုက်လိုက်တာဖြစ်တဲ့အတွက်ဗန်းမောက်ကနေထွက်လာမဲ့တမတော်စစ်ကြောင်းတွေကအင်းတော်ထိချိတ်ဆက်နိုင်ပြီးတော့ဖြည့်ပေါ်မြကြီးနားလမ်းမကြီးကိုလုံးဝဖျက်တောက်ထားနိုင်ပြီဖြစ်တယ်။မော်ဟန်မော်လူပတ်ဝန်းကျင်မှာရှိနေတဲ့ရခိုင်စစ်သွေးကြွနဲ့အပေါင်းပါတွေကချင်လက်နက်ကိုင်တဲ့ပုံ KIA နဲ့အပေါင်းပါတွေကလည်းအင်းတော်ကိုဖျက်တောက်ထားတာဖြစ်တဲ့အတွက်အခုဆိုရင်ဖြည့်ပေါ်မြကြီးနားလမ်းမရဲ့တချို့သောနေရာတွေမှာသာထိန်းချုပ်ထားနိုင်ပြီးတော့မွန်ညင်မိုးကောင်းကနေအောက်ကိုပြန်ဆင်းမလာနိုင်တာကိုမြင်တွေ့ရတယ်။ဆိုတော့စကိုင်းတိုင်းရဲ့စစ်ရေးအခြေအနေကိုပြန်ကြည့်ရင်တော့စကိုင်းတိုင်းတကြောလုံးအဓိကနေရာတွေကိုတမတော်ကထိန်းချုပ်ထားနိုင်ပြီဖြစ်တယ်။ဆက်လက်ပြီးထိန်းချုပ်ဖို့လည်းစီစဉ်ဆောင်ရွက်နေတာတွေရှိတယ်။သို့တော့ချင်းတွင်းမြစ်ဝမ်းတစ်လျှောက်ချင်းတွင်းမြစ်အထက်ပိုင်းချင်းတွင်းမြစ်အနောက်ပိုင်းဒေသတွေကိုတော့တမတော်ကမထိန်းချုပ်နိုင်သေးဘူးဒါတွေကိုဆက်လက်ကိုင်းတွေဖြည့်ရှင်းသွားမှာဖြစ်တဲ့အတွက်ဒီတနိုင်းဒေသနောက်ပြီးတော့ဒီဟ ோம் လင်းဒေသမှာရှိနေတဲ့အခြေပြုတပ်တွေနဲ့လုံခြုံရေးတပ်ဖွဲ့ဝင်တွေနဲ့ပြည်သူ့စစ်တွေနဲ့ဒေသခံတိုင်းရင်းသားလက်နက်ကိုင်အဖွဲ့တွေနဲ့ပေါင်းပြီးတော့စကိုင်းတိုင်းတစ်ခုလုံးကိုရှင်းလင်းနိုင်ရတော့ဆက်လက်ဆောင်ရွက်သွားမှာဖြစ်တယ်ဒါတွေကိုလာမယ့်ဇူလိုင်လ30ရက်နေ့မတိုင်ခင်တည်တာတဲ့ထင်ရှားတဲ့စီးရေးလှုပ်ရှားမှုတွေနိုင်ငံရေးအရာဖိအားပေးပြီးတော့စီးရေးအရာတိုက်ခိုက်တာတွေကိုလည်းကျွန်တော်မြင်တွေ့လာရပွဲရှိတယ်သို့တော့ဒီလိုဆောင်ရွက်တာတွေရဲ့နောက်ဆက်တွဲအကြမ်းဖက်သမားတွေထိန်းချုပ်ရလမ်းတစ်လျှောက်များတဲ့မုံရွာယာကြီးကလေးဝလမ်းပိုင်းမှာတော့လိုအပ်ချက်တွေရှိတယ်စိန်ခေါ်မှုတွေရှိတယ်စစ်ကြောင်းထိုးဖို့နေမီစုမှုရေးဆောင်ရွက်ရမှာလဲစစ်ရေးအရာနိုင်ငံရေးအရာလုံခြုံရေးအရာ PR တွေတခုရှိနေတယ်ချင်းချောက်ခံရနိုင်တယ်ဆိုတဲ့အခြေအနေမျိုးတွေရှိထားသေးဖြစ်တယ်ဒါတွေကိုတော့လက်ရှိနောက်မြောက်တိုင်းစစ်ဌာနချုပ်မှာရှိနေတဲ့တိုင်းမှုတွေတာကဆန်မှုတွေစသဖြင့်ဆက်လက်ပြီးတော့ချိတ်ဆက်ပြီးတော့နေမီရှင်းလင်းရေးတွေကိုဆောင်ရွက်သွားရမှာဖြစ်တယ်ဆိုတဲ့သတင်းကိုချိတ်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒါကတော့ဒီကြော်ရွာကိုလာရောက်တိုက်ခိုက်တဲ့အကြမ်းဖက်သမားတွေထိခိုက်ဒေဆုံးမှုများစွာနဲ့စောက်ခွာထွက်ပြေးရတဲ့ဆိုတဲ့သတင်းနဲ့အတူစကိုင်းတိုင်းရဲ့အနောက်ဘက်ခြမ်းချင်းပြည်နယ်အဆက်ချင်းတွင်းမြစ်ရဲ့အထက်ပိုင်းဒေသတွေမှာဆက်လက်ပြီးဆောင်ရွက်ဖို့အတွက်စစ်ရေးအရာ priority task ပြင်ဆင်ဆောင်ရွက်သွားရမှာဖြစ်တယ်ဆိုတဲ့သတင်းကိုချိတ်ဆက်ပြီးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ပါနောက်ထပ်သတင်းတစ်ပုဒ်ကတော့စကိုင်းတိုင်းရဲ့စီးရေးသတင်းကိုပဲဆက်လက်တင်ဆက်ပေးသွားပါမယ်ဒါကတော့မနေ့ကဧပြီလ30ရက်နေ့ကလည်းဒီပဲရင်မြို့နယ်ဒီပဲရင်အရှိတောင်ဘက်မှာရှိနေတဲ့ဖောက်တော်ကျေးရွာကအကြမ်းဖက်သမားတွေစုဖွဲ့နေတဲ့နေရာကိုတမန်တော်ကလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တယ်ဒီနေ့မေလ1ရက်နေ့မှာဆိုရင်လည်းဒီရွှေဘုံမြို့ရဲ့အနောက်ဘက်ခြမ်းမှာရှိတဲ့အကြမ်းဖက်သမားတွေစုဖွဲ့နေရာရေဦးမြို့ရဲ့အရှိတောင်ဘက်မှာရှိတဲ့အကြမ်းဖက်သမားတွေရဲ့စုဖွဲ့နေရာတွေကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တယ်ဒီလေကြောင်းတိုက်ခိုက်မှုတွေကိုတော့မနက်7:00နာရီခွဲဝန်းကျင်မှာပြုလုပ်ခဲ့တာဖြစ်ပြီးတော့ရွှေဘုံရဲ့အနောက်ဘက်ခြမ်းမှာရှိနေတဲ့ဒီဇီဂျီကုန်းကျေးရွာကိုလေကြောင်းတိုက်ခိုက်တာကိုတော့ကျေးရွာနာမည်နဲ့အကြမ်းဖက်သမားတွေထိခိုက်ဒေဆုံးသူပြတ်မှတ်တွေမြေပုံညွှန်းတွေကိုတော့ကျွန်တော်တိတိကျကျရရှိခဲ့တယ်ရေဦးမြို့နယ်တွေကတမန်တော်ကလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တဲ့7:26 7:29လေကြောင်းတိုက်ခိုက်မှုကတော့ဘယ်ကြီးရွာကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တယ်လဲဆိုတာကိုတော့ကျွန်တော်ဆက်လက်စုံစမ်းနေစေဖြစ်တယ်။ဒါတော့ဒီနေရာတွေမှာအကြမ်းဖက်သမားတွေပြန်လည်ဝင်ရောက်စိတ်ဝင်နေတယ်ဆိုတာကိုတမန်တော်ကတော့ဒီကြိုတင်သတင်းရရှိပြီးတာဖြစ်ပါလိမ့်မယ်။ဘာကြောင့်လဲဆိုတော့အင်းတော်ကနေစုတ်ခွာလာတဲ့အကြမ်းဖက်သမားတွေရဲ့စုတ်ခွာရနှစ်လမ်းပဲရှိပါတယ်။တစ်လမ်းကအင်းတော်ရဲ့အထက်ပိုင်းမှာရှိနေတဲ့မော်ဟန်မော်လူမွန်ညင်မိုးကောင်းပတ်ဝန်းကျင်ကိုစုတ်ခွာနိုင်တယ်။ကြံရှိနေသေးတဲ့အဖွဲ့တွေကအင်းတော်ကနေအောက်ဘက်မှာရှိနေတဲ့ဝင်းသူကောလင်ကတာကနေကမ်ဘလူရေဦးခင်ဦးပတိစုတ်ခွာလာနေတယ်ဆိုတဲ့အခင်းချင်းကိုလည်းမြင်တွေ့ရတယ်။လက်ရှိချိန်မှာတော့အကြမ်းဖက်သမားတွေကအင်းတော်မျိုးကိုလက်လွတ်ထားရပြီးတော့အင်းတော်ကနေစစ်ရှောင်လာကြတဲ့စစ်ရှောင်ဘုံကျုံ PDF တွေကကမ်ဘလူကတာကိုရောက်ဖို့အတွက်ကောလင်းနဲ့ဝင်းသူကနေတဆင့်ဆုတ်ခွာလာကြတယ်။ပြီးခဲ့တဲ့ရက်ကတမတော်ရဲ့ဒီထိုးစစ်ကိုဟန်တာဖို့ဆိုပြီးတော့ဒီရေဦးခင်ဦးတစ်စဲပတ်ဝန်းကျင်ကအညာသားတော်သားတတိုက်ကရွှေဘုံမြေကြီးနားလမ်းပိုင်းကနေတဆင့်ဒီအင်းတော်ဘက်ကိုခြေတက်သွားတယ်ဆိုတဲ့သတင်းတွေလည်းကြားသိရတယ်။ဒါပေမဲ့ဒီအကြမ်းဖက်သမားတွေအင်းတော်ကိုမရောက်ခင်မှာပဲတမတော်ကအင်းတော်မျိုးကိုတိုက်ခိုက်သိမ်းပိုက်လိုက်တာဖြစ်တဲ့အတွက်အကြမ်းဖက်သမားတွေကောလင်းဝင်းသူမှာဝင်ရောက်ခိုအောင်နေသလား။ဒါမှမဟုတ်ကမ်ဘလူတစ်စဲကနေဒီရေဦးခင်ဦးဘက်ကိုပြန်လည်ဆုတ်ခွာလာသလားဆိုတဲ့အခင်းချင်းကိုတော့ကျွန်တော်တို့ဆက်ပြီးစောင့်ကြည့်ရအောင်မှာဖြစ်တယ်။အကြမ်းဖက်သမားတွေခြေတက်သွားတဲ့လမ်းကြောင်းမှာပြန်လမ်းမရှိဖြစ်သွားသလားဆိုတာကိုတော့ကျွန်တော်တို့တိတိကျကျမသိရပေမဲ့
ဒီနေ့မေလ1ရက်နေ့မှာတော့တမတော်ကအကြမ်းဖက်သမားတွေအင်အားဖြစ်တင်းရနေရဖြစ်တဲ့ပင်လယ်ဘူးတို့ဝင်းသူတို့ကောလင်းတို့နေရာတွေကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ဖို့အတွက် priority ဆင်ပြီးတော့စတင်တိုက်ခိုက်နေပြီဖြစ်ပါတယ်။ဒါကြောင့်ဒီနေ့မေလ1ရက်နေ့လေကြောင်းတိုက်ခိုက်မှုကတော့ရေဦးမြို့နယ်ရဲ့အရှေ့တောင်ဘက်မှာရှိနေတဲ့အကြမ်းဖက်သမားတွေစုဖွဲ့နေရာကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တယ်။တမတော်ကလေကြောင်းတိုက်ခိုက်ပြီးဆိုတာနဲ့အကြမ်းဖက်သမားတွေထိခိုက်ဒေဆုံးသူကတော့9ယောက်နဲ့10ယောက်နဲ့အထက်မှာရှိမယ်ဆိုတဲ့အခြေအနေမျိုးကိုကျွန်တော်တို့ပုံသဏ္ဍာန်တွက်ဆလို့ရပါတယ်။အကြမ်းဖက် PDF uniform ဝတ်ထားသည်ဖြစ်စေအကြမ်းဖက် PDF uniform ဝတ်မထားသည်ဖြစ်စေတမတော်ရဲ့လေကြောင်းတိုက်ခိုက်မှုတွေအတွင်ကြောက်ရောက်ပေါက်ကွဲတဲ့နေရာတွေကပထမအချက်အကြမ်းဖက်သမားတွေဝင်ရောက်စိတ်ဝင်နေတယ်ဆိုတဲ့အခြေအနေမျိုးဒုတိယအချက်အကြမ်းဖက်သမားတွေကိုယ်တိုင်ဝင်ရောက်စခန်းချနေတယ်ဆိုတဲ့အခြေအနေမျိုးနဲ့တတိယအချက်အကြမ်းဖက်သမားတွေအတွက်လိုအပ်တဲ့စားနပ်ရိက္ခာထောက်ပံ့ပေးနေတယ်ဆိုတဲ့အချက်တွေကိုကြည့်ပြီးတော့တမတော်ကပြစ်ခတ်ရှင်းလင်းတာတွေလက်အမှုရယူတိုက်ခိုက်တာတွေကိုပြုလုပ်နေတာဖြစ်ပါတယ်ဆိုတော့ဒီနေ့လေကြောင်းတိုက်ခိုက်မှုတွေကိုပြန်ကြည့်တော့စကိုင်းတိုင်းထဲမှာတော်တော်များပါတယ်။ရေဦးခင်ဦးတကြောမှာလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်။ရွှေဘိုဝက်လက်တကြောမှာလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်။ဒါအပြင်ဒီအထက်မင်းလှငဖဲစစ်တို့ဒရာပတ်ဝန်းကျင်ကိုလေကြောင်းတိုက်ခိုက်မှုတွေပြုလုပ်ခဲ့တယ်လို့မကွေးတိုင်းနဲ့ချင်းပြည်နယ်အဆက်နေရာတွေမှာလည်း Y12 တွေ Y8 တွေကင်းထောက်တာတွေပြုလုပ်ခဲ့တဲ့အပြင် ADR42 အပါအဝင်တခြားသော LP410 တွေကလည်းမျက်ခြေမပြတ်ကင်းထောက်တာတွေပြုလုပ်ခဲ့တယ်လို့မကွေးလေတဲ့စကန်ကနေလည်း CH3 တွေကို3စင်းထပ်မံနဲ့ဒီအကြမ်းဖက်သမားတွေထိန်းချုပ်ရနေရာတွေမှာတင်းခင်းထောက်တာတွေပြုလုပ်ထားခဲ့တယ်ဆိုတဲ့သတင်းတွေကြားသိရပါတယ်ဆိုတော့အခုမေလပထမပတ်ထဲမှာအကြမ်းဖက်သမားတွေရဲ့စုဖွဲ့ရနေရာဝင်ရောက်ခိုးအောင်ရနေရာအရင်းမြစ်နေရာတွေနဲ့စကန်တွေကိုတော့ပြစ်ခတ်ရှင်းလင်းမှုတွေကိုများများဆဆမြင်တွေ့လာကြားရပွဲရှိတယ်သို့တော့ဒီနေ့လေကြောင်းတိုက်ခိုက်မှုတွေမှာတော့တိကျတဲ့လောင်ဂျီကျူတိကျတဲ့ဂျွာစီရင်တိကျတဲ့အရေးအတွက်ကိုတော့ကျွန်တော်ဆက်လက်စုံစမ်းနေစေဖြစ်ပါတယ်ဒါကမေလ1ရက်နေ့စကိုင်းတိုင်းထဲမှာရှိနေတဲ့လေကြောင်းတိုက်ခိုက်မှုတွေကရေဦးနဲ့ရွှေဘိုရဲ့အနောက်မှာအကြမ်းဖက်သမားတွေရဲ့စုဖွဲ့နေရာနှစ်ခုကိုလေကြောင်းတိုက်ခိုက်မှုပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းအကြောင်းအရာကိုချိတ်ဆက်ပြီးတော့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်ထပ်သတင်းတစ်ပုဒ်ပါနောက်ထပ်သတင်းတစ်ပုဒ်ကတော့ဒီနေ့မေလ1ရက်နေ့မှာပဲဒီ73စီရင်းညွှန်းဈေးတွေကဈေးကျလာတာကိုကျွန်တော်မြင်တွေ့ရပါတယ်တစ်ဖက်က အီရန်အမေရိကန်စစ်ပွဲကတော့ဆက်လက်ပြီးပြင်းထန်နေဆဲဖြစ်တယ်ဟော်မော့စီလက်ကြားကပိတ်ဆို့နေဆဲဖြစ်ပေမဲ့မြန်မာနိုင်ငံကဝယ်ယူထားတဲ့လောင်စာဆီဈေးဒီနေ့မေလ1ရက်နေ့ရင်းညွှန်းဈေးကတော့92 95 diesel premium diesel 3မျိုးလုံးမှာဈေးတွေအနေငယ်ကြီးရောကျလာတာကိုမြင်တွေ့ရပါတယ်ဆိုတော့ရုရှားနိုင်ငံစီကလောင်စာဆီတွေပဲဝယ်ယူတင်သွင်းလာသလားဒါမှမဟုတ်မြန်မာနိုင်ငံကလောင်စာဆီတွေနဲ့ပတ်သက်ရင်လောက်ငန်းနဲ့ဒီရက်60သားလှောင်ထားနိုင်ပြီးတော့ဈေးကွက်တွေကိုလည်းရောင်းချတဲ့အခြေအနေမှာလည်းဈေးနှုန်းအပြောင်းအလဲတွေဖြစ်လာတဲ့အတွက်ဒီကုန်စီစီစဉ်မှုတွေနဲ့တည်ယူပို့ဆောင်ရေးကဏ္ဍတွေမှာလည်းတချို့ဒီရှင်လိုင်းတွေမှာလက်မှတ်ဈေးတွေပြန်ပြီးတော့ short ချလာတာကိုလည်းမြင်တွေ့ရတယ်ဆိုတော့ဒီနေ့မေလ1ရက်နေ့အတွက်လောင်စာဆီဈေးတွေကိုပြန်ကြည့်ရင်92ဆိုလို့ရှိရင်လည်းဒီ1လီတာကို150ကျော်ရော့ကျလာတယ်95ဆိုလို့ရှိရင်လည်း1လီတာကို230ကျော်ရော့ကျလာပြီးတော့ဒီဇယ်ဆိုလို့ရှိရင်လည်း1လီတာကို450နီးပါးဈေးကျသွားတယ်ပရီမီယံဒီဇယ်မှာဆိုလို့ရှိရင်လည်း1လီတာကို950နီးပါးဈေးကျသွားတယ်ဒါကပြီးခဲ့တဲ့ရက်ကဒီဈေးနဲ့ရင်းညွှန်းဈေးနဲ့ချိန်ကြည့်လိုက်မယ်ဆိုရင်ဒီလောက်ကွာဟနေတာကိုမြင်တွေ့ရပါတယ်ဆိုတော့ဒီပြည်တွင်းမှာလည်းရက်60လောင်စာရှိအောင်တူလောင်ထားပြီးဖြစ်တယ်လို့ဈေးကွက်ထဲမှာလည်းလောင်စာဆီဈေးနှုန်းပြောင်းလဲနေပါလာတာကိုမြင်တွေ့ရတယ်ဒါကြောင့်ဒီနိုင်ငံတော်အစိုးရကဒီလောင်စာဆီတွေကိုဒီတင်းတင်းမတ်မတ်ကြက်မတ်မတ်နဲ့ဆောင်ရွက်လိုက်တာတွေရဲ့နောက်ဆက်တွဲမှာတော့ဒီပြည်တွင်းမှာဝယ်ယူတင်သွင်းနေရတဲ့လောင်စာဆီတွေဂါလန်ပေါင်း1ရက်ကိုတန်းချီပြီးတော့ပိုထွက်လာတာတွေကိုလည်းမြင်တွေ့ရတယ်ဒီလိုအခြေအနေမှာပဲစွမ်းအင်ဝန်ကြီးဌာနကနေပြီးတော့ထပ်မံပြီးကြေညာချက်ထုတ်ပြန်ထားတာကကျွန်တော်တို့မိဘပြည်သူတောင်သူလယ်သမားကြီးတွေအတွက်လိုအပ်နေတဲ့လေယာသုံးစက်ကရိယာတွေထွန်ရက်စိုက်ပျိုးတဲ့နေရာတွေမှာအသုံးပြုတဲ့လောင်စာဆီတွေကိုလောင်းငအောင်ဆောင်ရွက်ပေးသွားမယ်ဆိုပြီးတော့လည်းကြေညာထားတာရှိပါတယ်ဒါကတော့ဒီနွေစပါးအတွက်ဆိုလို့ရှိရင်ပြန်လည်ပြုပြင်မှုအတွက်ဧကပေါင်း6400ကျော်ကိုထွန်ရက်စိုက်ပျိုးဖို့အတွက်လောင်စာဆီတွေကိုလည်းလွတ်လွတ်လပ်လပ်ဝယ်ယူနိုင်မယ်ဥပမာအားဖြင့်1လီတာကိုတကားလန်ကို1000နှုန်းနှိပါးနဲ့ရောင်းချပေးမယ်ဆိုပြီးတော့ကြေညာထားတာရှိတယ်လို့မိုးစပါးထွန်ရက်စိုက်ပျိုးဖို့မိုးစပါးပြင်ဆင်မှုအတွက်စရန်နေရတွေလေယာစိုက်ပျိုးရေးသုံးတဲ့ကဏ္ဍမှာအသုံးပြုတဲ့လောင်စာဆီအတွက်ဧက15သန်းနဲ့ချိန်ပြီးတော့ဒီလောင်းငအောင်စီစဉ်ဆောင်ရွက်ပေးထားတယ်ဒါကြောင့်မလို့ဒီတောင်သူလယ်သမားကြီးတွေအနေနဲ့လောင်စာဆီကိုဈေးကြီးမြင့်စွာဝယ်နေရတာတွေမှောင်ခိုဈေးတွေနဲ့တပေပါကို30အစိမ့်လောက်ဝယ်ယူနေရတဲ့အခြေအနေမျိုးတွေကလည်းတဖြည်းဖြည်းတော့ရောကျလာပြီဖြစ်ပါတယ်အသက်ဆိုင်ရာဝန်ကြီးဌာနကနေလည်းတောင်သူလယ်သမားကြီးတွေကိုတရင်ကောင်းပါထားတာကဒီမိုးစပါးစိုက်ပျိုးဖို့အတွက်မြန်မာနိုင်ငံနေရဲ့ဒေသအသီးသီးကဒီစိုက်ပျိုးမြေ area 15တန်းအတွက်ကိုလောင်စာဆီတွေကိုလောက်ငါပေးသွားနိုင်မယ်ဒါကြောင့်မလို့သက်ဆိုင်ရာတွေကနေတဆင့်အထွေအုပ်တို့စသဖြင့်အနာဆိုင်ရာတွေကနေတဆင့်ချိတ်ဆက်ပြီးတော့ဒီတဧကကိုဘယ်လောက်ဆိုတဲ့သတ်မှတ်ချက်နဲ့လောင်စာဆီတွေကိုရောင်းချပေးသွားမှာဖြစ်တယ်ဒါကြောင့်ဒီလှောင်ထားတာတွေဈေးကြီးပေးပြီးတော့ဝယ်ယူတာတွေလုပ်စရာမလိုဘဲနဲ့လိုအပ်တဲ့အချိန်မှာပဲရှော့ရှုနဲ့ဝယ်လို့ရတော့မယ်ဆိုတဲ့ကြေညာချက်ကိုစွမ်းဝန်ကြီးဌာနကကြေညာထားတယ်ဒီလိုကြေညာချက်ကိုတော့ကျွန်တော်တို့ကကြိုဆိုရမှာဖြစ်တယ်ဘာကြောင့်လဲဆိုတော့တောင်သူကြီးတွေမှာပြီးခဲ့တဲ့ကာလတစ်လျှောက်ပြီးခဲ့တဲ့ March လတစ်လျှောက် April လတစ်လျှောက်လို့2လနီးပါးကိုခက်နဲ့ဖြတ်တန်းခဲ့ရတယ်။လောင်စာဆီအကျက်တဲကြောင့်ကျွန်တော်တို့ကိုယ်တိုင်လည်းလောင်စာဆီအကျက်တဲမှာကိုယ်တိုင်ပါဝင်ပြီးတော့ဒီခံစားခဲ့ရတယ်
တောင်သူကြီးတွေမှာကျတော့အချိန်နဲ့အခါနဲ့ပြင်မှာဒီလောင်စာဆီအကျက်တဲကြောင့်စီးပွားရေးကိစ္စတွေမှာရောစိုက်ပျိုးရေးနဲ့တခြားသောကဏ္ဍတွေအများပြားမှာလည်းလိုအပ်ချက်တွေရှိလာတယ်ဆိုတော့နိုင်ငံတော်အစိုးရအပြောင်းလဲကာလစမ်းဝင်ကြီးဌာနကလည်းညီမချက်တစ်ခုထားပြီးတော့တောင်သူလယ်သမားတွေအတွက်ဆိုတဲ့ခေါင်းစဉ်တစ်ခုနဲ့ဒီ solution တစ်ခုကိုပြုလုပ်ပေးနိုင်တယ်ဆိုတဲ့အခြေအနေကြောင့်တောင်သူလယ်သမားကြီးတွေအတွက်ကတော့မင်္ဂလာသတင်းတစ်ခုဖြစ်တယ်ဒါကြောင့်ဒီစီးတကားလန်ကို1000နှုန်းနဲ့အနည်းဆုံးနေရာထိရောက်ရှိအောင်ရောင်းချပေးမှာဖြစ်တယ်ဆိုတဲ့သတင်းလေးကိုလည်းမျှဝေပေးခဲ့တာဖြစ်ပါတယ်တကယ်တမ်းမြေပြင်မှာရှိသလားတကယ်တမ်းမြေပြင်မှာဒီလိုမျိုးရောင်းချပေးသလားတကယ်တမ်းမြေပြင်မှာရောင်းချတဲ့နေရာမှာသက်ဆိုင်ရာဝန်ကြီးဌာနတွေကနေဘယ်လိုမျိုးကလပ်ပန်ထိုးနေတယ်လဲဘယ်လိုထောက်ခံစာတွေရဖို့အတွက်အခကျင်းငွေတွေဘယ်လောက်ပေးနေရတယ်လဲဆိုတာကိုတော့ကျွန်တော်ရဲ့မိဘပြည်သူတွေကိုယ်တိုင်ကပဲ feedback တွေပြန်ပေးပြီးတော့သတင်းဌာနအသီးသီးကိုနှိစက်ရအဆက်အသွယ်ရှိတဲ့သတင်းဌာနအသီးသီးကိုပေးပြီးတော့စွမ်းရည်ဝန်ကြီးဌာနရဲ့အပေါ်ပိုင်းမှာဆောင်ရွက်နေတဲ့နိုင်ငံရေးမှုဝါဒအောက်ခြေမှာရှိနေတဲ့ဝန်ထမ်းတွေရဲ့လက်ပေးလက်ယူငွေညှိမှုတွေနဲ့ပတ်သက်ရင်တော့ပူးပေါင်းပါဝင်ဆောင်ရွက်သွားကြရမှာဖြစ်ပါတယ်။ဒါကြောင့်ဒီလောင်စာဆီအကြက်တဲနဲ့ပတ်သက်ရင်တော့တဖြည်းဖြည်းနဲ့ဖြေလျှော့လာပြီးဖြစ်တဲ့ဝယ်ယူသုံးစွဲရတဲ့နေရာမှာလည်းစီဇန်တွေမှာတန်းစီပြီးတော့ဝယ်ရတဲ့အခြေအနေကနေတဖြည်းဖြည်းချင်းကျော်ပါလာပြီးဖြစ်ပါတယ်။အချိန်တွေအကုန်တက်တာတဲ့လောင်စာဆီဝယ်ယူဖို့ဓာတ်ဆီဒီဇယ်ဝယ်ယူဖို့တန်းစီရတဲ့အချိန်တွေအများကြီးတက်တာလာသလိုတောင်သူလယ်သမားကြီးတွေအတွက်လည်းလိုအပ်တာတွေကိုဖြည့်ရှင်းပေးနိုင်ပြီဖြစ်တဲ့ဆိုတဲ့သတင်းလေးနဲ့အတူဒီတပတ်ရဲ့ညီညွတ်စေကဈေးနှုန်းကျလာပြီဖြစ်တဲ့ဆိုတဲ့အကြောင်းကိုချိတ်ဆက်ပြီးတော့တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။နောက်ဆုံးသတင်းတစ်ပုဒ်ပါနောက်ဆုံးသတင်းတစ်ပုဒ်ကတော့တမတော်စစ်ကြောင်းတွေကဖလန်းမြို့ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ဖလန်းမြို့ဒီစူဖုံလီစိတ်ကိုတိုက်ခိုက်သိမ်းပိုက်ပြီးတဲ့နောက်ဒီဟာခါမြို့တော်ဟာခါနဲ့ချိတ်ဆက်နိုင်ရေးအတွက်ဒီလမ်းတစ်လျှောက်မှာရှိနေတဲ့အကြမ်းဖက်သမားတွေယာယီခိုအောင်ဝင်အောင်နေတဲ့နေရာတွေကိုလေကြောင်းတိုက်ခိုက်မှုတွေပြစ်ခတ်ရှင်းလင်းမှုတွေပြုလုပ်ခဲ့ပါတယ်။ဒါကြောင့်မလို့ပြီးခဲ့တဲ့ဧပြီလ28ရက်29ရက်30ရက်တွေမှာဖလန်းနဲ့ဒီဟာခါကြားမှာရှိနေတဲ့အကြမ်းဖက်သမားတွေစုဖွဲ့နေတဲ့တလန်စွာတို့တလန်စာတို့နောက်ပြီးတော့ဒီလုံရန်တို့စတဲ့ဒီကျေးရွာတွေမှာဝင်ရောက်နေထိုင်နေတဲ့အကြမ်းဖက်သမားတွေကိုတော့ပြစ်ခတ်ရှင်းလင်းတာတွေပြုလုပ်ခဲ့ပါတယ်။ဒီလိုပြစ်ခတ်ရှင်းလင်းတာတွေပြုလုပ်ခဲ့တဲ့အတွက်အကြမ်းဖက်သမားတွေဝင်ရောက်နေထိုင်တဲ့ကျေးရွာတွေကတော့လေကြောင်းတိုက်ခိုက်မှုတွေနဲ့ခံခဲ့ရပြီးတော့ဒါတွေရဲ့နောက်ဆက်တွဲတချို့သောနေရာတွေမှာဒေသခံမိဘပြည်သူတချို့ဒီထိခိုက်မှုတွေရှိခဲ့တယ်ဆိုတဲ့သတင်းတွေကြားသိရတယ်။ဒါကတော့အကြမ်းဖက်သမားတွေရှိနေတဲ့နေရာကိုတော့တမတော်ကဆက်လက်ရှင်းလင်းရမှာဖြစ်တဲ့အတွက်ဒေသခံမိဘပြည်သူတွေအနေနဲ့ချင်းလှမ်းတဲ့ကံအဖွဲ့တွေဒီတခြားသောရခိုင်စစ်သွေးကြောအပါအဝင်ချင်းပြည်နယ်မှာလက်နက်ကင်ထားတဲ့အကြမ်းဖက်အဖွဲ့တွေအားလုံးကိုတော့ရွာမနာဖို့အတွက်အဝင်မခံမှုလိုပါတယ်ဒီလိုမျိုးအကြမ်းဖက်သမားတွေဝင်ရောက်ရမှာလည်းအထောက်အကူပေးနေတယ်ဝင်ရောက်နေထိုင်စခန်းချတာလည်းခွင့်ပြုထားတယ်စားနပ်ရိက္ခာတွေကိုလည်းထောက်ပံ့ပေးနေအောင်မယ်ဆိုရင်တော့တမတော်ကဒီလမ်းကြောင်းတစ်လျှောက်ကအကြမ်းဖက်သမားတွေရဲ့စုဖွဲ့နေရာကိုဆက်လက်ရှင်းလင်းနေအောင်မှာဖြစ်ပါတယ်ဆိုတော့ဒီလိုထိခိုက်မှုတွေမဖြစ်စေဘူးဆိုရင်တော့ချင်းလက်နက်ကန်အဖွဲ့တွေကိုရွာကိုအဝင်မခံမနဲ့ရွာအနာမခံမနဲ့မောင်းထုတ်ဖို့လိုတယ်ဆိုတဲ့အခင်းချင်းကိုမြင်တွေ့ရတယ်လက်ရှိချိန်မှာတော့တမတော်စစ်ကြောင်းတွေကဖလန်းမြို့နယ်တစ်ခုလုံးကိုနေမရှင်းလေးတွေဆောင်ရွက်နေတယ်ဧပြီလ25ရက်နေ့မှာစူပုံလင်စစ်ကိုတင်ပိုက်ပြီးတဲ့နောက်26 29 28တောက်လျှောက်မြို့ထဲမှာရှိတဲ့အကြမ်းဖက်သမားတွေစခန်းချရာနေရာတွေစုဖွဲ့ရာနေရာတွေနဲ့စူပုံလင်စစ်ကြီးတစ်ခုလုံးကိုနေမရှင်းလေးတွေဆောင်ရွက်တန်ရှင်းတွေပြုလုပ်တာတွေလည်းဆောင်ရွက်နေပြီးတော့ကြန့်ရှိနေသေးတဲ့စစ်ကြောင်းတွေကလည်းဒါကစားကလေးကနေတဆင်ဒီရင်နှန်းကြီးတွေနဲ့အများပြားဖလန်းမြို့ကိုဝင်ရောက်လာတယ်ဆိုတဲ့သတင်းတွေကြားသိရတယ်ဆိုတော့ဖလန်းကနေတဆင်ကျွန်တော်ထန်တလန်မှာရှိတဲ့ကျွန်တော်နေမီကန်တက်တွေနဲ့ချိတ်ဆက်မလားဖလန်းဟာခါလာမိုင်းကိုစုမိုးနိုင်ရေးအတွက်ဆက်လက်စစ်ကြောင်းထိုးမလားဒါမှမဟုတ်တလန်စွာကြေးရွာ live 10ကနေတဆင့်တစ်ဖက်မှာရှိနေတဲ့တလန်ခွာနောက်ပြီးတော့ဒီ recorder လမ်းမိုင်းကိုထိန်းချုပ်မလားဆိုတဲ့အခင်းချင်းကိုတော့စိတ်ဝင်စားစရာကောင်းလာတယ်လို့တစ်ဖက်ကချင်းလက်နက်ကန်အဖွဲ့တွေမှာလည်းဒီ recorder ဘက်မှာပဲထွက်ပေးရမလားမတူဘီဘက်မှာပဲထွက်ပေးရမလားမတူဘီနဲ့ဟာခါလမ်းမိုင်းမှာပဲပိတ်ဆို့ရမလားမင်းတပ်နယ်ကြောက်ထုကြားမှာပဲပိတ်ဆို့ရမလားဆိုတဲ့အခြေအနေမျိုးဘလုံးမဒီခံစစ်အခြေအနေပေါ်ဆောင်လို့မရအောင်ဖွဲ့စည်းပုံတွေပြက်ပြီးတော့ကြောက်လန့်တကြားတွေးပြက်နေကြတယ်ဆိုတဲ့သတင်းတွေလည်းကြားသိရပါတယ်ဒါကြောင့်ချင်းလက်နက်ကန်အဖွဲ့တွေအနေနဲ့ရခိုင်လက်နက်ကန်တပုံ AA ရဲ့ခိုင်းဘက်အနေနဲ့ဒီတိုင်းရင်းသားအချင်းချင်းအတုံးချခံဘဝနဲ့ဆက်ရှိနေမယ့်အခြေအနေကိုနားလည်ဖို့လိုပါတယ်တကယ်လည်းရခိုင်စစ်သွေးကြောတွေအတုံးချခံအနေနဲ့ဆက်ရှိပြီးတော့ထွန်းမြတ်နိုင်ရဲ့ရခိုင်ပြည်နယ်ကိုဖဲ့ထွက်ပြီးအဖရခိုင်နိုင်ငံတော်ထူထောင်မယ်ဆိုတဲ့စိတ်ကူးရင်မှုရဲ့နောက်ဆက်တွဲချင်းပြည်နယ်လက်ရှိမှာဒီရခိုင်စစ်သွေးကြောတွေထိန်းချုပ်ထားတဲ့ပလက်ဝအပြင်မတူဘီအထိပါနေချက်သိမ့်ပိုက်လာပါလိမ့်မယ်ဒါတွေကိုနားလည်ဖို့လိုတယ်ဒီလိုအခြေအနေမှန်ကိုနားလည်ဖို့လိုပါတယ်ဒီလိုမျိုးအမြင်မှန်တွေမရသေးသေးချင်းလက်နက်ကန်အဖွဲ့တွေ CPU, CPA, CNF, CNDF, CDF စသဖြင့်ချင်းလက်နက်ကန်မျိုးစုံသောဒီမြို့တွေမှာရှိနေတဲ့လက်နက်ကန်အဖွဲ့တွေကတော့နေ့စဉ်ထိခိုက်ဒေဆုံးနေမှာဖြစ်တယ်တမတော်ကလည်းနောက်ထပ်ချင်းပြည်နယ်ကမြို့တစ်မြို့ကိုမြို့သိမ်းတိုက်ပွဲမှာပေါ်ဆောင်နေအကြမ်းဖက်သမားတွေကိုစစ်မြုပ်ပြီးတော့အမိန့်ကြီးချွေနေအောင်မှာဖြစ်တဲ့ဆိုတော့သတင်းအကြောင်းအရာနဲ့အတူအကြမ်းဖက်သမားတွေကိုရွာမနာစေဖို့အတွက်ဘုံကျဲတိုက်ခိုက်မှုတွေစစ်ကြောင်းထိုးမှုတွေကနေရှင်းမှုအတွက်ဒီအကြမ်းဖက်သမားတွေကိုလက်မခံဖို့မကြိုးစားဖို့လိုတယ်ဆိုတဲ့သတင်းကိုချိတ်ဆက်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။တစ်ဖက်ကတမတော်ရဲ့စီရေးယူမှန်းချက်တွေစီအောင်မြင်မှုတွေရရှိနေတဲ့အချိန်မှာတော့အကြမ်းဖက်သမားတွေနဲ့အကြမ်းဖက်အာပီမီဒီယာတွေကနေတဆင့်ဒီသဘုတ်လေလွင့်နဲ့ဝါရဖြန့်တာတွေသတင်းတို့သတင်းမှားတွေနဲ့တမတော်စစ်ကြောင်းတွေကိုပဲဒီတိတ်ခါကြားစီဖို့အတွက်ဆောင်ရွက်နေတာတွေရှိတယ်။ဥပမာ
ဖလန်းကနေခြေတက်လာတဲ့တက်မတော်စစ်ကြောင်းကြီးတွေကတလန်ခွာတလန်စွာတလန်ရာစားတဲ့ရွာတွေကိုစစ်ကြောင်းထိုးနေပြီးရှင်းလင်းတဲ့အချိန်ကျေးရွာတွေမှာရှိနေတဲ့အဖွာကြီးတွေကိုပဲရိတ်လုတ်တာမျိုးတွေဒီစစ်ဘေးရှောင်နေတဲ့ကလေးမလေးတွေချင်းမျိုးသမီးလေးတွေကိုပဲအနိုင်ထက်စီနေပြုတ်လုပ်တယ်ဆိုတဲ့ပုံစံမျိုးတွေသတင်းမားတွေကိုဖြန့်ဝေနေကြပါတယ်တချို့သောသတင်းမားတွေကသူတို့ဖြန့်ဝေနေတဲ့ကျေးရွာတွေကိုတက်မတော်စစ်ကြောင်းတွေတောင်ရောက်တော့မရောက်သေးပါဘူးတက်မတော်စစ်ကြောင်းတွေမရောက်သေးတဲ့ဒီလက်တကမ်းမှာရှိနေတဲ့တက်မတော်စစ်ကြောင်းတွေရဲ့အလွန်မှာရှိနေတဲ့ကျေးရွာတွေမှာပြစ်မှုတွေဖြစ်သွားတယ်ဆိုတဲ့ပုံစံမျိုးနဲ့နိုင်ငံရေးအရာထိုးနှက်ဖို့စီရေးအရာထိုးနှက်ဖို့ပြုလုပ်လာတယ်ဆိုတဲ့သတင်းတွေလည်းကြားသိရပါတယ်ဒါကတော့အကြမ်းဖက်သမားတွေနဲ့အကြမ်းဖက်အားပေးမီဒီယာတွေလုံးလိလုံးထားရှိတဲ့ဒီနိုင်ငံရေးအောက်လုံးထိုးမှုတွေဖြစ်တဲ့အတွက်သိပြီးတော့မထူးဆန်းပေမဲ့ဒေသခံတိုင်းရင်းသားတွေနိုင်ငံရေးအသည့်နိုင်ငံရေးဘူးတုတာနေတဲ့တိုင်းရင်းသားတွေအတွက်ကတော့ဒီတက်မတော်စစ်ကြောင်းကြီးရဲ့စစ်ကြောင်းထိုးမှုမှာပုံမှန်တက်ပို့ပြီးတော့စိုးရင်ထိတ်လန့်စရာအခြေအနေမျိုးတွေသတင်းတို့သတင်းမားတွေကြောင့်စစ်ဘေးရှောင်ဘဝမှာခက်ခဲနဲ့နေထိုင်ရတယ်ဆိုတဲ့အခြေအနေမျိုးတွေနဲ့ကြုံတွေ့နေရတာဖြစ်ပါတယ်ဒါကြောင့်ဒီလိုအခြေအနေမျိုးတွေကိုဝါဒဖြန့်နေတဲ့အကြမ်းဖက်သမားတွေရဲ့သတင်းတို့သတင်းမားတွေကိုမယုံကြည်ဖို့လိုတယ်ဆိုတဲ့အခြေအနေမျိုးကိုလည်းမြင်တွေ့ရပါတယ်လက်ရှိချင်းပြည်နယ်အခင်းကျင်းမှာဆိုလို့ရှိရင်ပြည်ပမှာရောက်နေတဲ့ဒီချင်းတိုင်းရင်းသူတွေတယောက်ရဲ့ဒီအခြေအနေနဲ့ပတ်သက်ပြီးပြောပြတဲ့သတင်းလေးတွေကလည်းအင်မတန်စိတ်ဝင်စားဖို့ကောင်းတယ်fair ဖြစ်တယ်တမန်တော်ဘက်ကဆောင်ရွက်မှုတွေကိုလည်းပြောပြနေတာရှိတယ်လို့အကြမ်းဖက်သမားတွေရဲ့လှုပ်ဆောင်မှုတွေကြောင့်ဒေသခံတိုင်းရင်းသားတွေနဲ့နာနေတာတွေကိုလည်းဝေဖန်ထောက်ပြနေတာတွေရှိတယ်ဒါကြောင့်မလို့ဒီချင်းတိုင်းရင်းသူတွေကိုဘောမလို့လည်းခေါင်းစဉ်တွေတက်ကြရရှိတယ်အကြမ်းဖက်အားပေးဖြစ်သတ်မှတ်ကြတာတွေလည်းရှိတယ်ဒါပေမဲ့ဒီချင်းတိုင်းရင်းသူလေးရဲ့ပြောဆိုမှုတွေကဂျားထဲမှာပဲရက်ပြီးတော့အကြမ်းဖက်သမားတွေရဲ့လှုပ်ဆောင်မှုတွေကြောင့်ဒေသခံတိုင်းရင်းသားတွေထိခိုက်မှုတွေနဲ့နာမှုတွေကြုံတွေ့နေရတဲ့ဆိုတဲ့အခြေအနေမှန်တွေကိုသူကိုယ်တိုင်ထင်ဟပ်စီအောင်ဖော်ပြနေတာဖြစ်တဲ့အတွက်အကြမ်းဖက်သမားတွေအတွက်ကတော့သူ့ရဲ့ပြောဆိုနေတဲ့သတင်းလေးတွေဖော်ပြနေတဲ့သတင်းလေးတွေကမျက်စိစပယ်မွေးစူးစရာဖြစ်နေဦးမှာဖြစ်ပါတယ်ဒါကတော့ဒီချင်းပြည်နယ်မှာရှိနေတဲ့ချင်းတိုင်းရင်းသားတွေအချင်းချင်းအကြမ်းဖက်ရခိုင်လက်နက်ကိုင်တပုံအေးရခိုင်ဘက်ဖြစ်သွားတဲ့ကျင်းကြီးနောင်တွေကတပုံဒီလက်ထဲရောက်သွားတဲ့ကြေးလိုမျိုးပဲဇရိုက်တွေကအစကျန်းလာပြီးတော့အချင်းချင်းမလိုမုံထားစိတ်တွေနဲ့ဝေဖန်တိုက်ခိုက်တာတွေရည်ရွယ်ချက်ရှိလှုပ်ဆောင်တာတွေကိုဆက်လက်ကျူးလွန်နေဦးမှာဖြစ်တယ်ဆိုတော့သတင်းကြောင်းရာနဲ့ပတ်သက်ပြီးချိတ်ဆက်တင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်ဒါကတော့ဒီနေ့မေလ1ရက်နေ့အတွက်ထူးခြားတဲ့သတင်းတွေကသတင်းတချို့ကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်နောက်လာမယ့်အစီအစဉ်တွေမှာလည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်